bi la o da ta mane a ya ta mane do yara ma Thank you.
Kuma Lusu don't say my. Idila. Yabila. Namaja, Sarah Thank you.
Agora anana ye dona da mya sa မတက်တာလို့ပြောနေကြနော်ဘုတင်မဲ့အပိုင်းကဘုံလို့ဉာဏ်ကြောင့်လို့တင်ပြီးတော့မှခရကံကတော့ပြင်မယ်နော်ပြေးပြပါမယ်ဘုတင်ကဇာမကဉာဏ်နဲ့ပတ်သက်လို့ဘုရင်ကဒီယောဂီတရားနိုင်ငံကြားလို့ပါပဲအကျဉ်းချာရောက်လာတော့သူတရားအထုတာနာလာမာလာလို့ဘုရားပြောဘူးတော့နော်အဲသူမေးတာကနားထောင်နေတိုင်းတော့ဆရာကြီးတရားကပါဠိတော်နဲ့ဟောတာဆိုသူသူနားမလည်နဲ့သူပါတယ်ဒါဟာလည်းအကွက်ပြတော့ဘုရားသူငါမေးတာဖြစ်နေရင်နေမှာမပေါ်ဆိုတော့မေးကြည့်ပါလေနော်ဉာဏ်ဘယ်အထက်လဲလို့သူတော့မေးတာပေါ့ဉာဏ်ကောင်းနောက်ကထင်တာပဲလို့ပြောတယ်တော်တော်များများကအုံနောက်ကညာတက်တယ်လို့မထင်ကြဘူးလားအဲ့ဒါဆိုရင်လည်းဘလောက်ပဲတရားထိုင်တယ်မမှန်နိုင်ဘူးလို့ပြောရတယ်ညာမပတိတော့ညာနဲ့ငါနဲ့ရောတတ်တယ်ညာနဲ့ငါနဲ့ရောတတ်တယ်ပြန်ပြောပါဦးညာနဲ့ငါနဲ့ရောတတ်တယ်အဲ့ပုံစံညာမတိတယ်လို့အဝိဇ္ဇာကိုလည်းသူမတိဘူးလို့မှတ်ရတယ်ဒီရချက်ပါပဲအဲဒီမှာအဝိဇ္ဇာတိမှလည်းဉာဏ်တိနေတဲ့ဒီကုကလွဲ့ရဖြစ်နေတာမလို့သွားပေါအောင်တရားမှာနော်ခဏကတင်ခဲ့တာနားလည်ပြီးခန္ဓာ၅ပါးအကြောင်းသဘောပေါက်ပြီးခန္ဓာ၅ပါးအောင်ဘာမွေးတဲ့ခါတိတဲ့သဘောခန္ဓာ၅ပါးနဲ့အကောင်ထဲတိရှိတ္တဝါပါလားပါပါဘုရားပါပါတို့တော့တဲ့ဉာဏ်နဲ့ငါလည်းပြောမှဆုံးလို့ဉာဏ်ကြောင့်တရားမှာနော်ဒီနေ့ခါမှာအဝိဇ္ဇာနဲ့ရှင်ပြန်ရမှာတဲ့ဝိဇ္ဇာအကြောင်းပြီးဉာဏ်တည်နေမှာအဲ့တော့ဘယ်ကုန်လေးမေးကြည့်မှာဘုရားဉာဏ်တော်ကြီးနဲ့အဝိဇ္ဇာလို့သမုတ်လိုက်တယ်အဲ့တော့ဝိဇ္ဇာလို့ခေါ်ခံရတဲ့သဘောဒီကုတ္တန္တမှာတကယ်ရှိတဲ့သဘောကိုဘုရားကကိုးစားပြုတာအဲ့တော့ကောင်းကြည့်ပြသည်တန်ကျိုးလေးရှာပြပါဆိုရင်တော့လည်းရုပ်ပုံလေးပေါ်လာရင်ထောင်ပြလို့မရဘူးလားမရပါဘူးလည်းညိုးဆယ်စကလုံးရဲ့သမုတ်ခံတဲ့သဘောကိုအဲ့လိုတည်ထားကြတာလေဒီချောင်းလေးလို့တည်ထားတာဟုတ်ပါလားအေးချောင်းလေးကကျွန်တော်လည်းညိုးလို့ပေါ်လာပေါ်ပါဘူးလည်းညိုးမဟုတ်လို့ပြန်ရင်းလာဆိုတော့မရပါဘူးဒီဒီချောင်းလေးကစကားပြောလာဆိုတော့မပြောပါဘူးသူကိုနေကိုဟန်တဲ့ဘုရားလည်းညိုးလို့သမုတ်လိုက်တဲ့ညိုစကလုံးဒီတကယ်မရှိဘူးတကယ်မပြောတတ်တဲ့တကယ်ရှိတဲ့သဘောတကူကိုသာပြုတာလက်ခံနိုင်လားနော်အေးလူပဲအဲ့ဘုရားညံတော်ကြီးနဲ့သတ္တဝါအားလုံးဘုသုံးမကျင်လဲပြီးတော့ဘောဆက်ဆက်ခဏခဏဦးနာနေဖြစ်ရတဲ့အကြောင်းဆရာအားလုံးဖြစ်တဲ့အကြောင်းရင်းဒီအဝိဇ္ဇာလို့ဘုရားသတ်မှတ်လိုက်တယ်ဆရာအားလုံးအကြောင်းရင်းနော်အတ္တမင်းကြောင့်ဖြစ်စီဘာကြောင့်ဖြစ်စီပေါ့အကြောင်းပြခြင်းတဲ့စိတ်ပြင်းရတယ်ဆိုရင်လေအဲ့ဒါအကြောင်းရင်းကပုဂ္ဂိုလ်တတ်သွားကြမှုဘူးတဲ့
ဝိဇ္ဇာချောင်းဘာကြောင့်လဲဝိဇ္ဇာချောင်းအဲ့ဒါဖြစ်နေရင်ဆင်းရဲထုတ်တာပဲဟုတ်ကဲ့နော်ကရဏအားလို့အဘူအားလို့အကြောင်းရင်းကဝိဇ္ဇာလို့ဘုရားနာမည်ပေးလိုက်တယ်သူ့ကိုမြင်လို့ကဲနိုင်ပြီဆိုရင်အချိန်နဲ့ချမ်းသာပါပဲဟုတ်ကဲ့နော်ဘဝိဇ္ဇာကမြင်ကောင်းရှိကြလို့ရှားကြဝိညာဉ်ကိုခေါ်ခါတဘောတရားဘာကိုခေါ်တာလဲဆိုရှားကြပါဒီတိုင်းသင်တော့တွေးပါလားမတွေးပါဘူးဗျာအဲ့ဒါတရားနော်သူတည်ရင်ဘုန်းတို့ဉာဏ်နဲ့ပြီးမှာပါလို့မကြနော ေကောဝိဇ္ဇာသစ္စာလုံးဒီကုတ္တနာဘာဟုခေါ်တယ်လို့ပထမမိကုန်ပဋ္ဌာယ။နောက်ဒီသဘောတရားကဘယ်ချိန်မှသူကဖြစ်ပေါ်တာလဲလို့ဒီလိုမလို့ဘူးလား။ဘာဖြစ်တဲ့နေရာနဲ့ဒီလိုလိုတယ်။ဝိဇ္ဇာရဲ့သဘောတရားဟာတဲ့အလိုလိုပေါ်တာမဟုတ်ဘူးတဲ့အကြောင်းကြောင့်ပေါ်တာ။အားရပေါ်တယ်လို့လည်းမိဖြည့်တတ်ရမယ်။မိကုန်သိချက်ပေါ့နော်။အောက်ခေါ်တယ်လေဘယ်ချိန်မှာပေါ်တာလဲဗရမဖြစ်တာလေဘာကြောင့်ဖြစ်ပေါ်တာလဲသူအမေးတယ်ဦးမဟုတ်တယ်ဒီမေကွာဟိုရောမခေတ္တကဒီပညာရှင်ကြီးသုဂရတိယမေကွန်ခေါ်တယ်နော်ကမ္ဘာမေကွန်လို့ပြောလို့ရတယ်တကယ်ရှိရင်ဒီမေကွန်ကမနက်ကောင်းတဲ့မေကွန်ဖြစ်နေရမယ်အတိတ်မင်းဒီမေတရေပင်လို့ခေါ်လိုက်ကြားလာဆိုကြားလို့မရဘူးလားအဲ့အပြင်ပေါက်တဲ့နေရာလဲအချိန်လည်းပြလို့မရဘူးလားနေရာကပြလို့မရဘူးလားပြင်ဖြစ်တဲ့အကြောင်းလည်းပြလို့မရဘူးလားတကယ်ကြည့်ရင်ရမှာပေါ့နော်တိုးတော့တဲ့အဲ့ပညာရှင်ကသူ့ကိုယ်သဝန်ခံသွားတယ်တဲ့လောကမှာကျွန်တော်ပြတာတခုတော့ရှိပါတယ်ကျွန်တော်ဘာမှမသိဘူးတဲ့ဆိုတော့ဘာကြောင့်ငါပါနေတာအဲ့ဒါဘုရားညံတော်ကြက်ထားရတန်းကြောင်းဖြစ်နေတယ်အတိတ်ကဒုက္ခအကျိုးပေးအကြောင်းရင်းရအောင်ရှာတာတူရမသွားဘူးဘုရားအရာကျန်နေဖြစ်တာနော်ဟောပြီဒီမှာလဲဘုန်းတော်တကယ်ရှိလို့ဘုရားဟောပေးခဲ့တာတဲ့အဲ့ဒါကိုကြည့်အောင်နော်တကယ်တော့စိတ်မှာရှင်နေစိတ်တွေကိုဘုရားနာမည်ပေးခဲ့တာလို့သိရတယ်စိတ်အကြောင်းသာမသိရင်ဒီမျိုးဖြစ်နေမှာမလားဖြစ်နေတာဒါတို့တွေကမမြင်တော့မမြင်ဘူးတို့တော့တဲ့ယုံကြည်မှုနဲ့လက်ခံရပါတယ်နော်အဲ့ဒါဘုရားရှင်မင်းတော်မူတဲ့စေတသိက်က52ပါးကိုဘုရားရှင်နဲ့ပုံလိုက်တယ်ဘုရားနာစေတသိက်ယာတိတိပါရမစေတသိက်ပါ့ဝေဒနာစေတသိက်ယာတိတိပါရမစေတသိက်အဲ့ခါစေတသိက်တွေကိုတဲ့ယောက်ျားကြီးရဲ့ဓမ္မရလို့အောင်ပါမလို့သင်ပေးပြန်တယ်စိတ်ကိုမိတွေ့စိတ်ကိုချဲပတ်ဖွဲ့စေတဲ့စိတ်ရောက်ကြည့်ပါဦးစိတ်ကိုမိတွေ့စိတ်ကိုချဲပတ်ဖွဲ့စေတဲ့စိတ်ဟုတ်ပြီဒီကရှင်ပြင်းတဲ့အမှတ်တွေလိုပဲလို့သိရပြန်တယ်အားလည်းလေရှင်ပြင်းတဲ့အမှတ်တွေပါဗျာဒီလာကမှာပြဿနာတူကိုတဲ့ဒီနေ့တိုင်းမနေ့ကအမှတ်တွေရဲ့အကြံပေးချက်အတိုင်းရှင်ပြလက်မှတ်ထိုးပါအောင်ဒီထဲမှာတဲ့အခါလာကအမတ်ချုပ်ကြီးနဲ့တူတယ်အမတ်ချုပ်ကြီးနဲ့တူပါတယ်ခင်ဗျာသူထဲမှာ50တောင်ရှိတယ်လို့ဆိုတယ်ဘယ်လောက်ရှိလဲ50ပါခင်ဗျာအဲ50မှာလည်းပဲတဲ့ဘုရားဟောမှာကြီးလိုက်တော့အကုသိုလ်အုပ်စုနဲ့ကုသိုလ်အုပ်စုအကုသိုလ်တရတိတ်နဲ့ကုသိုလ်စေတိတ်ပြန်ပြောပါအောင်အကုသိုလ်စေတိတ်နဲ့ကုသိုလ်စေတိတ်အဲစိတ်တစိတ်ထဲမှာဖြစ်တာနော်စိတ်တစ်ချက်ပေါ်ရင်အဲ52ပါးတွဲပါလာမြန်မာပါတယ်နော်ဒါတစိမ့်သေးဆိုပုံကမဲ့ရတယ်ကအဝိုင်းတဝိုင်းနဲ့ဝိုင်းလိုက်တာပါပဲဒီထဲမှာဘုန်းတို့အကုသိုလ်စိတ်အားတွေခေါင်းဆောင်ကမောဟလို့ပြီးရတယ်ဘာလဲနည်းမောဟအဲ့ဒါကိုပဲနဲ့ဝိဇ္ဇာလို့ခေါ်နေတယ်ဝိဇ္ဇာပေါ်လာပြီနော်တကယ်တော့စိတ်အကြောင်းမသိဘဲနဲ့ဒါကိုသိပါမလားသ
ဒါဘုရားပုံလို့တည်ရားသတ်ထားရမယ်အဲသဏ္ဍာန်ကြတော့အကုသိုလ်စိတ်တိုင်းပါသုတိကမောဟအာဟိတကအနုဒ္ဒပါဥဒ္ဒတာလို့ခေါ်တယ်ခေါင်းဆောင်ကမောဟတယ်နော်သူ့အပြင်လည်းဘယ်လိုခေါ်လဲလဲအဝိဇ္ဇာတတော်တဲ့ဌာရီကစကားလုံးနေတဲ့စကားကိုစာလုံးထားစကားလုံးနေတကယ်မရှိသေးဘူးဒါသမှုတဲ့စကားနော်လက်ညှိုးလို့ပေါ့လက်ညှိုးစကားလုံးနေရတကယ်မရှိဘူးအချောင်းလေးရတကယ်ရှိတာတကယ်ရှိတဲ့သဘောကစကားပြောပါမလားပြောပါဘူးအဲအဲ့မှာနေရာပြိုင်ဆုံးမှလာကြည့်လိုက်တော့အဲ့မှာရှင်နဲ့အမောင်တကြီးကိုတဲ့ခေါ်တာပါအိမ်မှာရှင်နဲ့အမောင်းတဲ့ကြီးကိုခေါ်တာပါ။အော်ရရနော်ဒါဘုရားဟောခဲ့တာ။ဒါကြီးကဘလို့အမေးကြီးလဲဆိုတော့တန်းကောင်လာွယ်တော့ဥပ္ပနေတို့ကြောက်ကြည့်ပါအောင်။တန်းကောင်လာွယ်တော့ဥပ္ပနေတို့လာွယ်ညတကောင်ရံမမောင်းဟုတ်လား။မောင်းပါရဲ့။အဲရောက်နေတာကျဲတော်ဝင်မရောက်ရောက်တဲ့တော့ထဲရောက်နေတယ်ဆိုတော့မောင်းဟုတ်လား။မောင်းပါရဲ့။အဲ့လိုပဲစိတ်မှရှင်တဲ့အမောင်းစိတ်မှရှင်တဲ့အမောင်းတန်ကြီးရဲ့နော်တကယ်ဆက်ရှင်ဘက်ကအလင်းတန်ရှိတယ်လို့ဟောပြတယ်ဒါကတော့ရောစံဖိန်ဆုံးမှတောကမှာအလင်းတန်လေးမျိုးပဲရှိတယ်တဲ့ဘယ်မျိုးလဲလေးမျိုးပါပါဘုရားဖြူဖုံးနဲ့အာအတင်တဲ့ဘုရားဟောတိုင်းကိုနေရဲ့အလင်းရောင်မရှိဘူးလားရှိပါရဲ့ဘုရားလာရဲ့အလင်းရောင်ရှိပါရဲ့ဗျာမိမျိုးစုံရဲ့အလင်းရောင်ရှိပါရဲ့ဗျာဟုတ်ပညာအလင်းလည်းရှိတယ်တဲ့ဗာလေးနော်ပညာလည်းရှိပါရဲ့ဗျာဒါသိမှရှင်နဲ့အလင်းတက်ကိုခေါ်တာသိမှရှင်နဲ့အလင်းတက်ကိုခေါ်တာပါဗျာဟုတ်ကဲ့နော်အဲ့ဒါတူပြီလေနော်ဖုန်းနဲ့တူပြီဗာတာဟုတ်ပြီပါလေဟုတ်ပြန်ပြီပေါက်လေးတူတဲ့အရာအပေါ်တူတာဗျာသိမှရှင်နဲ့အလင်းတက်ကိုဘယ်လိုခေါ်လဲပညာကတို့ညာလို့လဲခေါ်သေးတယ်တဲ့ဆိုတော့တို့တွေကနေလဲပြည်တယ်လာလင်းလဲပြည်တယ်ဒီလဲပညာလင်းကဘယ်လိုလဲလို့တိရခက်တယ်ပေါ့တို့တော့တဲ့တိရမှာကအလင်းနဲ့အမောင်ကတွဲပုံလို့ရလားများပါဘူးခင်ဗျအမောင်များရင်အလင်းကပြောက်တယ်အလင်းလာရင်အမောင်ပြောက်တယ်တွဲလို့ရပါမလားမရပါဘူးအဲစိတ်တစ်စိတ်မှာပဲရှင်းနေတာတဲ့အမောင်တက်ကတော်မိုးရင်အလင်းတက်ကငုတ်သွားရောလေနော်အလင်းအားကောင်းရင်အမောင်ငုတ်သွားရောပေါ့ဟောပေါ့နော်ဒါဇာရကြီးကအမင်းကြီးများနေတဲ့ဒီတက်မီးနဲ့ဥမာပေးလိုက်တာဘယ်သဘောပေါက်ပါလဲတက်ခဲများကအားကြောင်လို့လဲပူးသွားရင်တက်မီးလေးကလင်းနေလားဟုတ်နှုံးနဲ့ဆက်တာဘူးဒေါသဖြစ်လို့နှလုံးပူမယ်အရက်တော့လို့နှလုံးပူနေမယ်အဲ့ဒါပြလို့ပူလောင်နေမယ်ဆိုရင်တဲ့အတွေးခေါ်မှန်ပါဦးမလားမှန်ပါပါအဲ့ဒါဆိုတော့ဆက်နေတာဟုတ်ပါ့လားမြင်စိတ်မှရှင်နေအမောင်းတက်ကိုမောဟဝိဇ္ဇာလည်းခေါ်တယ်လင်းတက်ကိုလေးမျိုးခေါ်တယ်နော်အင်ညာလည်းခေါ်မယ်ဉာဏ်လည်းခေါ်တော့သူကဆက်နေမဲ့ဝိဇ္ဇာလည်းခေါ်တယ်အမောဟလည်းခေါ်မယ်အင်ညာဉာဏ်ဝိဇ္ဇာအာမောဟပြန်ပြောပါအောင်ပညာဉာဏ်ဝိဇ္ဇာအာမောဟပြန်ပြောပါအောင်ပညာဉာဏ်ဝိဇ္ဇာအာမောဟအဲ့နာမည်တွေကိုကြားနိုင်လို့ရှိရင်အော်သိမှရှင်တဲ့အလင်းကိုပြောတာလို့ခွေးကနားလည်ထားအမယ်ဒါကမောဟဝိဇ္ဇာဆိုရင်အော်သိမှရှင်တဲ့အမောင်းမယ်အမယ်နော်ဝိဇ္ဇာဖုံးတယ်ဆိုအမောင်းဖုံးတာပြောတာဟုတ်လားသူတို့ကဘယ်ချိန်မှာပေါ်လာလဲလို့မိစ္ဆာဖြစ်သွားတယ်ဘယ်ချိန်မှာပေါ်လာလဲပေါ်လာသူတို့အာယုန်နေလက်ခံဆုံးဖြတ်ခြင်းလို့မှတ်ထားတာအာယုန်ကိုလက်ခံဆုံးဖြတ်ခြင်းတမန်ကအာယုန်တိပီးအောဇာဒီအာယုန်ကိုလက်ခံတယ်ဆုံးခံတယ်ဆုံးဖြတ်တယ်သူရှင်ပြန်နဲ့မတ်တည်လို့ဆိုတာပို့ပြီးတော့သင်စားရပေါ့နော်အမအဖြစ်နဲ့ရှင်ပြန်ကယူအားကြီးငါရပိုင်နေဆိုပါဆိုတဲ့မျက်စိနာဟာရှာစိတ်ကရှင်ပြန်ထားလိုက်ပေါ့နော်အဲ့တော့သူ့ရွာမှာတဲ့ဓမြတိုက်တယ်ဆိုတာအာယုန်နဲ့ဓမြလို့ခေါ်တာပေါ့နော်တိုက်တဲ့အခါမှာဒီမှာတဲ့
သိတဲ့သိတဲ့ကိုဒီရောက်တော့ဆက်ပြရအောင်နော်ဆက်တဲ့ခါမှာအမတ်ထုတ်ကြီးကသင်္ခါရအမတ်ကြီးကသူကသိတော်ပေးတာသူ့လို့တယ်ဟုတ်လားရှင်မတရားတွေကိုသိတော်သိတော်ပေးတာပေါ့အဲ့တော့အကုန်ပါသွားတယ်အတက်ဝဲဖြစ်တယ်ပြီးရင်အဲ့မှာအမှုဝဲတွေကိုလက်ခံတယ်အကြမ်းမြတ်တွေဆုံးဖြတ်တယ်ပေါ့ဒီမပြူသေးဘူးဒါနတော့ရောက်တဲ့ခါလဲဒါကရဟန်းတဲ့ဘောနဲ့ပြန်ဆုံးဖြတ်ပြန်တယ်အဒီမပြုသေးဘူးအဒုရိယအရင်ကြမှာဒီပြုတာပေါ့တော့ပေါ့လားအဲ့တဘောတဲ့အဲ့တော့ငါးဌာနပေါ်မနောဘောတိတိကဒီပြုလို့မရသေးဘူးဒုတိယအတွေ့ကြမှာတဲ့အဲ့ကြမှာသာနေအမောင်ကအားကောင်းရင်အမောင်ကလက်ဥသွားရင်အမားဆုံးဖြတ်တယ်အလေးဥသွားအားကောင်းရင်အမန်ဆုံးဖြတ်တယ်ဟုတ်လဲမလားဒီလကမှာသုံးပြည့်ချတော့မယ်ဆိုတော့ဒီကံကတော့အမောဥစ္စာတာသွားရင်တဲ့အရင်ကစွန့်ပြတ်လို့မရတော့ဘူးတဲ့ဥပမာပြောနော်ဥပမာပြန်ဖုံးလို့လူတရားကိုလာပြီးတော့အမခံရောပြောမယ်ပရားဆဲဆိုနေမယ်ရက်ခင်တက်ကြောင်စိန်ခေါ်နေပြီအဲကြားရတော့ရှင်လည်းအေးပါမလားအေးပါဘုရားပူလာရင်နှစ်ထာမှောင်လာကိုယ်နှလုံးပင်ပါလေမောင်းပါတကယ်အားကြလို့ပေါင်းလာမောင်းတော့အဲ့ပုဂ္ဂိုလ်ကိုတတ်ရှင်တာပဲရှိတယ်။ဘာဖြစ်လာမလဲတတ်ရှင်တာပဲရှိတယ်နော်။အဲ့တော့ဘုရားတရားမရအောင်တော့တတ်လိုက်တယ်တေသွားပါပြီ။သုံးမိစ္ဆာတာတတ်ဖို့နော်။အဲ့တော့ဝင်းဆက်ကျူပေးလာပြီ။ရဲကဥပဒေကျူတော့ရဲကလာမှာပေါ့။တတိကဖန်သွားမယ်အထုခံဝင်ချအောင်မယ်။ပြီးရင်ဖြင့်ဂျုံချင်းသွားရအောင်မယ်အချင်းချင်းအင်းမြတ်ထောင်းစင်းတော့ကြမှာပေါ့တို့တော့အမောင်ဓမ္မဒေါသဓမ္မကအဲ့လိုကွင်းဆက်ကြီးလာမှာမြင်လားမြင်ပါဘူးဗျာဘာတမဲ့သုံးချက်လားစက်ဖြစ်မှာမမြင်နိုင်ဘူးလေဒီမှာကွင်းဆက်ကြီးဘလို့ဖြစ်မှာပုံပေါ်ပြီးတော့မမြင်နိုင်တာအဲ့အမောင်ဘာပေါ့လဲဒါမိုက်တယ်လို့ခေါ်တာအဲ့နှလုံးအေးတဲ့အရှင်ဓမ္မကတဲ့ကိုယ်မရှိမှန်းဆဲဆိုနေရက်ကျင်လောက်အောင်တက်ကျင်လောက်အောင်ပြောနေတဲ့အချိန်အညာလေးကတော့လာအေးတော့လင်းနေတဲ့။အော်။သူ့ကိုတက်လိုက်ရင်ဥပဒေပြုလို့ရတော့ရေရဖမ်းမဲ့ထုတ်ခိုင်းချမယ်။ထုတ်ခိုင်းတဲ့မျိုးထဲမှာယူရင်းသွားရအောင်မယ်။အဲထောင်စနစ်တော့အတားအသီးပဲ။သူဆက်နေလိုက်ရင်တကယ်ပေါ့။ငါချောင်သွားမယ်ဆုံးဖြတ်တာပညာရှိ။ဘာပေါ့လဲ။တန်းလုံးလိုက်ရင်ရှင်းမှာကွင်းစားမဖြစ်မလို့အတွင်းနေမှာတော့ဟိုဆက်ပြီးပေါ်နေတာ။အဲ့ဒါအလင်းတက်ခေါ်တယ်ဘယ်လိုခေါ်လဲဉာဏ်ပါဘုရားအဲ့ဒါပညာလည်းခေါ်တယ်ဉာဏ်လည်းခေါ်တယ်ဘာပေါ့လဲဘလောက်ပဲဆိုင်တက်တဲ့ဥပဒေဘလောက်ပဲတည်ထားတည်ထားဘာသာဒီလိုပူသွားရင်အဲ့ဥပဒေကပတ်သက်တဲ့ခွင့်ချက်ကိုမြင်ပါမလားမြင်ပါဘုရားဘာပေါ့လဲအဲအာလူတိုင်းလူတိုင်းမှာမရှိဘူးလားရှိပါတယ်ရှိတာပေါ့ဘောဒတာကမကောင်းမှန်းသိတယ်ပါပကံဆိုရင်လည်းရိုက်ခွေခွေပသံကုန်ထောက်ဝဲအောင်မလားဒါကြောင့်ဖြစ်တဲ့အခါကျရင်အဲ့ဆိုပကံရိုက်ခွေတာမျိုးမရှိကြဘူးလားပကံဘာမှလုပ်တာမဟုတ်ရိုက်ခွေတော့ခွေဟာရတာပေါ့အဲ့ကြောင့်ဆိုပူတာဘူးပူတော့မောင်တော့ရိုက်ခွေပလိုက်တယ်ပြီးမှထောက်ဝဲရပြန်ရောဟောပေါ်ရလားနဲ့လည်းပါတယ်နော်ခင်မှဖြစ်မဲ့အကောင်းဆုံးမမြင်နိုင်မနဲ့ပေါင်းသွားတာဒါအဝိဇ္ဇာဖုံးနေလို့ခေါ်တာဟောပေါ်လားကြမ်းတယ်နော်အဲ့လိုရည်ရည်ရမအောင်ရှိမှဆက်ဖြစ်မှမြင်တော့မှဒါရှောင်နေတာလို့သိပါတာပေါ့အခုမှဆဲလိုက်တော့ရဲ့လို့ဆိုရတော့နော်တပ်ပါများတော့ပထမတော့လူကရဲ့ကိုတောက်တယ်တွေ့တဲ့ကိန်းတော့ဒီနဲ့တွေ့ရပြန်တောင်းပြီအဲ့တော့ရဲ့ကလူကပြန်တောက်တယ်ခေါ်တာပေါ့အဲ့တော့ရုပ်ခွဲကင်လိုက်တဲ့သူကရှိမှဆိုးလို့မမြင်ဘူးတောက်ချင်တာလည်းရှိတာနော်တောက်ချလိုက်တော့ကဘာနဲ့မှကဲယောဂဖြစ်ဖို့လေအာရုံနေပြီဟုတ်ပါလားငူလည်းငူဆုံးမဖြစ်ကြဘာမကုန်လားရက်ကဆိုးဆိုးတဲ့သူမြင်သေးလားဆိုတော့မမြင်ဘူးဟုတ်ပါလားအဲ့ဒါအမောင်ကမှမိုက်တယ်ခေါ်တာပေါ့အဲ့ကိုခိုင်းလိုက်တယ်နဲ့အရင်သမားကတော့အော်ကြောက်ဘူးနာပါလေထဲထားတာဖြစ်တော့ကြောင်းအဲတောင်းလိုက်ရင်မူးရင်လည်းဖျားခေါ်ထားတာပွားဆက်ဆက်ဒီတတိကြောင့်ခွေဖြစ်လဲခွေယူသူဖြစ်လဲသူယူဖြစ်လိမ့်မယ်တွန်းနားလည်းထားအဲ့ဒါလည်းသုံးမျိုးဖြစ်ပြီးမှားလိမ့်မယ်ယတနာဆိုရအရာမဝင်တော့ဘူးလေဖြစ်ရင်းနေပြီနော်အင်းချက်တဲ့ပုဂ္ဂိုလ်ကဒါသိမြင်ရရင်လည်းပဲယောဂဖြစ်မှတည်ကြတယ်မ
လည်းဒီကိမ်းပဲသိတာတော့တဲ့အဲ့အမြင်ကြောင့်ဘုလို့ပညာလေးကဟန်တားနိုင်တယ်မတော့တော့ဘူးဒါပညာရှိတော့ပေါ့လားအမြင်ရတော့ကျန်စားရင်သမီးရချတဲ့အခါရေမကြည့်ဘူးလားနားလည်မလားအဲ့မှပြင်မယ်ကိုင်းစက်ကောင်းကျိုးဆူဆူတို့မြင်တာဟာအလင်းတက်ကိုပညာလဲခေါ်တယ်ဉာဏ်လဲအမြင်နိုင်တဲ့အမောင်တက်ကိုဝိဇ္ဇာလဲခေါ်တယ်မောဟလဲခေါ်တယ်သမီးရလားရတယ်နော်သမီးဒီနေရာလေးမှာဘုံတို့အဲမင်းညာသုံးမြတ်ချက်ချတော့တရားသွားပြီတဲ့နောက်တစ်ခုအာလက်ခံသုံးမြတ်ချက်မှာပေါ်လာမှန်ပါပြီတဲ့ဘယ်နေရာမှာဖြစ်တာလဲဆိုတော့မှနှလုံးသားမှာမိတယ်လို့ပဲဖြေကြတယ်နော်ဟောင်းပြီနောက်တစ်ခုကတော့အကြောင်းပဲတဲ့ဝိညာဉ်ဘာကြောင့်စိတ်မှာအမှောင်ဖုံးတာလဲလို့လေးပြီနော်အဲတော့ဆက်ကျင်ဘက်ကိုဒီမှာရမှာတဲ့အလင်းတန်ဖြစ်ပေါ်တဲ့အကြောင်းပြရင်အမှောင်ကြောင့်ပေါ်မှာပေါ်ဟုတ်လားတဲ့ပညာရကြောင်းပညာရရောက်တယ်နော်၂ချက်ရှိတယ်လို့ဘုရားအမိန့်ရှိသွားတယ်ဘယ်နှချက်လဲနော်၂ချက်ပါဘုရားအပြင်းအထန်ချက်အပြင်းအထန်ချက်ပြန်ပြောပါအောင်အပြင်းအထန်ချက်အပြင်းအထန်ချက်မြေမက်ကမိတ်ဆွေကောင်တရားနာအတွင်းမက်ကအလုံးသိတဲ့ချင်းပြန်ပြောပါအောင်မိတ်ဆွေကောင်တရားနာအလုံးသိပညာရထားတာတော့ရတဲ့အကြောင်းဘုရားမင်းရှိပြီ။ဉာဏ်ဘုံတို့ဘုံတို့ကတက္ကသိုလ်ဆရာဆရာမတွေတက်ဆက်ခံဝင်တော့အားသူတို့ကကျန်တာမိတဲ့တဲ့ဘုံဘုရားတဲ့တရားရတယ်ဆိုတာကဖယ်တိုက်တာသတ်မှတ်တာလဲဘုရားတဲ့တရားမရခြင်းဘူးလား။တရားရသွားပြီတော့မပြောကြဘူးလား။ဘာလို့သတ်မှတ်တာလဲမမေ့သင့်ဘူးလား။အဲတရားနာမင်းတရားရသွားပြီအဲ့ဒါဖြစ်သွားပြီလို့ပြောကြတာပေါ့လို့ချိုးလိုက်သေးတာရှိတယ်ကြားဘူးလေနော်အဲဘာလို့တတ်မှတ်တာလဲလို့မမေ့သင့်ဘူးလားမေ့သင့်ပါတယ်ဗျာအဲမင်းကောင်းကောင်းတော့အများကြီးဖြေမယ်ဆိုဘုန်းကြီးကအများကြီးကျတော့မင်းကလေးမေးတယ်ရှစ်အပေါင်းနဲ့ညီညာခြင်းလို့မေးလိုက်တော့ဘယ်လောက်ရလဲ30ပါဗျာညာပြန်သုံးတော့နော်အဲ့မှာကြားတာကရှစ်အပေါင်းနဲ့ညီညာခြင်းဆိုအတန်လေးပဲကြားဟုတ်လားကလမကြမနောမှာဖွက်လိုက်တော့ရှေကန္နအပေါင်းနဲ့ညီမရဲ့ပုဒ်္ခလေးပေါ်မလာဘူးလားပါပါပါဥစ္စာပေါ်ပေါ်ချင်းမှာချက်ချင်းတစ်ဆယ်ပါလာလားပါပါပါအောင်ကြနော်အဲနောက်သိကြမှာလက်ခံဆိုတဲ့တစ်ဆယ်ကန္နလေးပေါ်မလာဘူးလားပါပါပါတစ်ဆယ်လို့ပေါ်ပြီးတာငါမဟုတ်ဘူးလေပညာတဏိညာတိတ်မှရှင်းတယ်တဏိကောင်းပြီကဲဒီမင်းကကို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 ပြန်သုံးတဲ့ကလေးဘုရားစကားပြောတတ်ခါစနစ်နဲ့သားသမီးအွယ်လေးမှာရှေ့ပေါင်းနေညီမရင်းတို့ကိုမေးမယ်တစ်ဆယ်ပေါ်ပါ့မလားပေါ်ပါပါဘောလေးအခုဘာလို့တင်ညာအဲ့ဒီဘလို့ရတာစဉ်းစားပေါ်အဲ့တော့နေတော့အကြောင်းမှာပြန်ဆံမရလက်ထပ်ပြီးတော့တစ်တဲ့သုံးလို့မရေးခိုင်းဘူးလားဘာလို့ကစာရေးခိုင်းတာเอเน่เนี่ยเตียပြောင်းရေးပါသူရေးတတ်ပါလားအထာတိုက်တာတွေ့တိုက်တာကြမ်းတဲ့မပေါ့အဲ့ဒါကဖမ်းပြီးတော့ဒေါလုံးလိုတင်းထားတယ်စိတ်မိတဲ့တွေ့တာမှာစိတ်ပြူသွားတာတက်တည်ကြခဲ့လားဘာကြခဲ့တာနော်အဲ့ဒါအရေးကြီးတဲ့ချက်ပဲတက်တည်ကြတယ်ဆိုတာဟိုလုံးကဆိုရင်မနာရှင်းရချက်တယ်တဏ္ဍာဆုံးတဲ့အနက်ခွဲမရသလိုလို့ဟိုလုံးကပြောကြတယ်နော်လုံးပဲနဲ့တွင်းနဲ့တက်တီကိန်းနဲ့ဆိုတာပြေးပြီးတဲ့ဟာကိန်းနဲ့လို့ဟိုကဟိုလိုကသူပြရတက်ခဲ့တာဒီကိန်းတော့ဘုန်းကြီးကပြောတဲ့ယုတ်တန်ကြီးဟောတဲ့တရားကြီးဖမ်းထားလို့မရဘူးလားမှန်ပါဘူးဗျာပြီးတော့မှမိုးရိကတ်ထဲမှာတိမ့်ထားလို့မရဘူးလားမှန်ပါဘူးဗျာပြန်ဖွင့်ပြန်ပေါ်ရမလားဒီကိန်းတော့နားလည်သွားပြီနော်အဲ့တိုင်းနဲ့ပြည်သမြကအင်တာနက်ဖမ်းလို့ဖွင့်လိုက်တာနဲ့စိတ်မိတဲ့တွေ့တာစိတ်ပြီးတော့ကိုကိန်းတော့လာပဲဒါတက်တီကိန်းနဲ့လို့ခေါ်တယ်နော်တက်တီပါလေကိန်းတာလက်ခံနိုင်မလားအဲ့တော့တင်းနေတဲ့တရားရေးခဲ့ပါဆိုအချိန်ချင်းတို့ရေးရတယ်လေ။ဒါတော့အခုမှတ်မိသွားပြီတတိယကိန်းကြီးဆိုတော့မှဆရာဆရာမအပေါင်းတော့မတင်ဘူးလား။အဲ့တော့အဲ့ဒါဖတ်တန်းကိန်းထားတာပေါ့။ခုကြတော့အချိန်များစွာပွားဆိုတော့တတိယကိန်းထားတော့ရှင်းအပေါင်းနဲ့ညီမရင်းဆိုရင်လက်တွေရှိနေထောင်းရလို့ရလား။နေရတော့ထောင်းရရတာနော်။
ကြတော့အော်ရှေ့ပေါင်းနေမင်းဆိုတစ်ဆယ်တန်းပေါ်မလားဟုတ်လားတဉ္ဇဉ်အဆင့်တော့ခေါ်တယ်တော့ပေါ့လားပညာအဆင့်ကအဆင့်နဲ့တူအတွင်းနဲ့တွဲတွဲရသေးတယ်အဖြစ်တန်းပေါ်လို့ရှိရင်ဉာဏ်အဆင့်ပဲဖြစ်တယ်ဝင်ပါလေဉာဏ်အဆင့်ဥပမာပြရင်အမြောက်လက္ခဏာပြောမယ်ကဲငါအမြောက်လက္ခဏာငါညီများခြင်းဘလားပေါ်တော့ဆက်နာဟုတ်လားငါအမြတ်နာတည်ညီများခြင်းဆိုရင်နားလေလီနားပေါ်မနေဘူးလားအဲကလေးကတော့ဟိုချက်တွေရတာညွတ်လိုက်ရတာအမောလေးပြီးမှ30ရေးရတာမလားခုတော့ချက်ချင်းပေါ်တာညာဆင်းလို့ခေါ်တယ်တက်ပြီးဂိမ်းထားလို့ပါတကိမ်းမနဲ့ပေါ်ပါမလားပေါ်ပါမလားနားလိုက်ပြီလားအဲ့တော့ဘုရားရှင်ကဥပမာပေးခဲ့မှုလေဘာတကူတော့ငါဘုရားအလောင်းတော်ကြီးနဲ့ဒီဝရအလောင်းဘုရားအလောင်းတော်နဲ့ဒီဘာတကူမှန်အမေကျူအဖေကျူအေးသားကြီးကိုတဲ့အေးသားဖြစ်ခဲ့ဘူးလေအပေါ်လေးကြည့်နော်ပုံလေးထောက်ပြညာအဲ့ပြန်တင်ကစားအရွယ်မှာတဲ့မုံနေတိုက်လို့ဥရပါပါကြတယ်တဲ့ပါကြောင်လေဘုံနဲ့တိုက်ဒီဒီဝရအလောင်းကြီးရတာတော့ဓမြတဲ့ဘုံนี่လက်ထဲမှာသွားပြီးတော့ကြီးတယ်လို့မှတ်တော့ကြားပါတယ်လက်နဲ့ဘုံမှာကြားတယ်တဲ့ဘုရားတော့နာမည်တူပါဟောနိုင်တာတတိဂုံမလို့ခေါ်ရတဲ့နော်အဲဘုရားအလောင်းကြီးရတာတော့တဲ့ပညာရှိယတိတွေရဲ့ကြောင်းနာမည်မှာကြားပါတယ်ပုဗ္ဗတုကနာမည်ပေးတယ်နော်ဒီပညာရှိတဲ့ဆံဘယ်လိုပုံကိုလဲဆိုတော့အမဟောင်းတတိဟောင်းနေရတဲ့အတကြီးတဲ့ခဏ်ညာကောင်းတယ်ဒီတိုင်းတည်လို့ရှုံးပါတဲ့ဗတရားတွင်ဒီခဏ်ရမရှိတော့တူတူဝေးတဲ့တော်ထဲမှာကျောင်းလေးဆောက်ရသေးွက်သိနိုင်ရှာသာပြီးတရားကျင့်ရတာပေါ့နော်အစဉ်တိုင်းကြီးလာတယ်လက်မှတ်ထားကြအစဉ်တိုင်းပါလဲကြီးလာဒီနေ့ကျတော့တဲ့အဲ့တော်လေးကိုတိုင်းပြည်ရှင်ပြန်ကသမင်လေးဘုလိုဝင်နေတယ်။ဘာလဲဘုလဲ။သမင်လေးဘုမှာ။အဲစစ်တပ်ကပါလာတယ်နော်။စစ်တပ်ကသမင်လေးရှိအောင်ဝိုင်းပြီးတော့ဘေးဘက်ကခြောက်ပြလိုက်တယ်။သမင်ကဘေးရှိရပြီးအဲ့ဒါဘေးကလက်ကမတည့်တော့မမိလိုက်ဘူး။ဆက်သွားတော့ဝိုင်းကြည့်တဲ့အချိန်မှခံနေတော့ဟာယထာနမောမောင်းဆိုပြီးရှိရထွက်သွားတယ်ဟုတ်တယ်။စစ်တပ်နဲ့ဝေးသွားတာပေါ့နော်။အဲတော်တော်ဝေးတော့တိပင်းကတိပင်းကအေးလဲကောင်းအခြေလဲရှင်းတော့ဝင်နိုင်မယ်ဆိုကနဝင်လာတာပေါ့အဲ့ဒီမြေမှာဘယ်လိုရှိလဲဆိုတာဒေဝရအလောင်းကြီးတာဘယ်လိုလဲဒေဝရအလောင်းကြီးတာအဲ့သူ့မှာလဲမျက်စီနာမကောင်းတာဆိုအဲ့ပုံလေးပြပါဦးပြပြလိုက်နော်ဒွါရဘဏ္ဍပါလဲ6ပါဘယ်တတ်တော်ဖြစ်ဖြစ်မှတ်ကြတော့ဒွါရဘဏ္ဍပါလဲ6ပါ6ပါနဲ့ဘူရာမရှိရည်နာရောက်တယ်နော်အကျိုးဆိုရင်အကုသိုလ်ကြောင့်ဆရာမပါဘူးမျက်စိမပါဘူးရှိကောင်းရှိမှာပေါ့အဲ့မြင်နေဆိုရင်မဲ့ကေမနောတိပု္ပ္ပာပေးလို့ပေါ်မလာဘူးလားအဲ့နောက်ကြီးကအဖြေထုတ်တာပေါ့ဒါတတ္တိနဲ့ဆိုင်တာကိုသူ့ချိန်မှာတသိန်းလာလို့ရှိရင်ဝိုင်းပြီးတော့တတ်ကြတယ်ဝေစားရည်လူကျွေးနေဝေသူဒါပဲသူမြင်မှုထားတာအဆရာပဲဒီအဲ့ဒီကိန်းတော့တာပဲနော်အိမ်မနန္တနေဟိတာတော့ဒီသွေးရဒါပဲပြန်တောင်းလို့အာမြင်လိုက်တဲ့နဲ့သူကလူစရာတသာပုဂ္ဂိုလ်လိုပဲသူမြင်နေဘယ်မှန်အမှန်သိလားဆိုတော့မသိဘူးဘယ်နာမှာအန္တရာယ်ရှိတာသူသိလားမသိပါဘူးခင်ဗျအဲ့အမောင်ကအဲ့တော့ဝန်သားကြီးကောင်းလိုက်တာတဲ့ငါအမိမမကောင်းဘူးတဲ့အဲတတ်ကြလူကြပါလို့သူကဟောတော့တာပဲဟောကြည့်တော့ခြေသားဖြစ်နေတယ်သမ ्या တွေကဘယ်ရင်မှန်းပြမထွက်ရဘူးလေစစ်တယ်လည်းပါမှာရိပ်ပြီတော့နော်အ
ောက်အောင်ဒီနေ့အနေမကင်းဘူးယထာသမမောင်းသူမောင်းဆက်သွားအေးသာဝေးတော့ကြံနေခဲ့တော်ဝေးသွားတော့ဟာတော့ကြောင့်လေးမြင်တော့ရတိကြောင့်နေမြင်တော့တာယာတော့ဝေနိုင်မယ်ဆိုဝေသွားတာပေါ့နော်ယထာနဲ့မောင်းသွားယနေ့ရမရှိကြဘူးတဲ့တတိယထွက်နေရဘယ်သူကြံမထင်နော်ဒီပါဘုရားလောင်းဒီသာနော်ဒီမှာလည်းမြဲစီနာမတော်ရှာဘုရားသူကြတော့တဲ့မြင်လိုက်တာနဲ့အဖြေထုတ်တာမှန်နေမြင်နေမနောပေါ်ရင်သင်္ချာဘုရားနှုတ်စီကအမြဲတမ်းအဖြေထုတ်တယ်လို့နော်ဆုံးဖြတ်ချက်ချတာပေါ့ဟုတ်သူ့ချိန်မှာအမတ်အကြောင်းအမတ်ကြီးတွေကအမတ်ဟောင်းတွေတစ်ယောက်ကြီးကဘယ်ရင်အကြောင်းပြောတာလဲခင်ကြီးကျူတာလဲအကုန်ကြားဘူးအဲ့ဒီကိမထားဘူးလားမသိပါဘူးအဲဘင်းကိုမြင်တဲ့သူတည်တယ်ညတော်မင်းကြီးလို့ခေါ်နိုင်တယ်အောင်းတော့လာရင်ဖြစ်ပါစေအဲကုမအဲ့ကြပါသလားအဲတောင်ကြီးကအေးပါတယ်အသေးလေးနဲ့မပြောလိုက်ကြအများကြီးပဲချိုးပါတယ်တဲ့အဲသုံးဆောင်မအောင်တော့ပါဘူးတဲ့ကျွန်တော်မျိုးမှာလက်ကမပါလို့မပြင်းနေတဲ့ခွန်းလပါပါလေတဲ့တော့ဒီကြားပြီးတော့ပြောမိတဲ့ချိန်ပြင်ကအဲခုနကြီးသားမိုက်လိုက်တာခုနကြီးသားကမိုက်လိုက်တာဒီကြီးသားဒိမ်လိုက်တာလို့ပြောမိတော့အလောင်းသာတိနေတာဟုတ်မင်းကြီးနဲ့တနေ့ကျွန်တော်ကြီးကိုအရင်တနေ့ကျွန်တော်ကြီးကိုပြေလို့သားလို့မွေးထားတာတဲ့ဆန္ဒနော်သူကတဲ့ဒီမှာကြောင်းမြန်ပေါ့မိုက်တဲ့ပုဂ္ဂိုလ်များပြောတဲ့များနှုံးသွင်းထားတော့ကြောင်းအမောက်တာဖုံးလို့မိုက်နေတာအကြောင်းပေါ်ပြီလားကျွန်တော်မျိုးကလည်းပညာရှိတွေပြောသမျှနှုံးသင်ထားတော့ကြောင်းလိမ္မာနေတာပါဖြစ်ပေါ်ပြီလားခင်းလည်းမချုပ်ဘူးနော်ယနေ့ကမျက်နှာကြမနှောဒီပေါ်သမျှဟာနှုံးသင်စပါမရောဘူးလားအဲ့တော့ကိုယ်ကိုယ်လည်းပဲပြင်လို့ရမယ်သာမီးလည်းပြင်ရရမယ်သူကြည့်တဲ့သံပေတွေရုပ်ရှင်တွေအဲဒီကလေးဖုံးတာတပေါ့နော်ဘာကြီးကြည့်တယ်လဲ။ပေါင်းနေရဘာကြီးပြောတာလဲသိလာရမယ်လေ။ဟိုတော့တတိကိန်းဟာရေးကြည့်တာ။တောင်ဖို့ငယ်တော့ဆင်မလို့ရ။ကျောင်းကပြန်လာရင်လာထိုင်ကဲ။သူကြောင့်ပြောပြပါအောင်လို့ရှောက်ပြောတာပဲကလေးဆိုတော့နားထောင်တယ်။အဲ့အပေါင်းတွေမပေါင်းရဘူးသူက။ခါစီကတက်မှတ်တာ။ဟိုတော့လက်မိတ်တွေဘုံတော့မထိုင်ရဘူးလက်မိတ်တွေတော့မထိုင်ခိုင်းဘူး။ဘုသူကတော့မဖတ်ရဘူး။မနက်ကြီးလေးတဲ့အပြစ်ပဲလို့လုပ်တာဘုရားဘုမနာထိန်းထားမိတာနော်အဲဖရာရှင်ကိုခိုင်းနေဖရာကြီးကလုပ်ခိုင်းနေပန်းနေလေးရတယ်ရေမီကြီးရရင်လေးရတယ်အဖိုးတွေကတခါကြိုက်ပြီးတော့နေပြီလို့ရှိရင်ဇတ်တော်ကြီးဇန်ကြီးဆယ်ဝက်ငန်းကလည်းဇတ်တော်ကြီးပုံပြောပြီးတော့တက်တီတွေတွင်းပြတာဟုတ်ဒါဘုန်းကြီးဖြစ်လာတာဟုတ်ပေါ့နော်အဲ့ဒီအဲအောင်လုပ်ပေးထားတာနော်တသဖြင့်တော့အမနာဖြူတဲ့ချိန်ကအကောင်းဆုံးပဲတတိပင်းနဲ့သာဗနဲ့တူလဲဆိုရင်တဲ့ဖြူဖွဲတဲ့ပုံကိုဆေးဆုံးလို့ပဲဒီတိတတ်တဲ့အရွယ်လေးကသာပြီးတော့ကလေးကြီးကခရကလေးကခုံရင်လိုက်ခုံတာပဲခရကလေးကဆင်းရင်လိုက်ဆဲတာလည်းအခုပြေးနေအောင်ဟုတ်ပေါ့လားအဲ့တည်းမှာအတက်ကြီးလိုက်မယ်ကြည့်တယ်များအခုဝင်တာကြားတယ်များဝင်သွားတာပဲလေနားလည်းဗနဲ့အခုပုံကိုအဲ့ကအလင်းတက်များခြင်းရင်အလင်းတက်အားပေးတဲ့အာယုံမျိုးပကြက်စားပေးရပါဟုတ်လားတရားပူနာပေးရတယ်ဘိပဒံယူမဲ့ပူဇော်ပေးရတယ်ဆောင်းကြီးတွေခေါ်တဲ့တရားနာပေးရမယ်တရားသာဖတ်ပေးရမယ်ဟုတ်လားမြတ်ပြုလို့ရှိရင်အင်္ဂါလည်းမရနိုင်ဘူးလားမရနိုင်ပါဘူးဗျာဘာပေါ့လဲအဲရုပ်ရှင်တွေကြည့်မယ်ဂိမ်းတွေဆော့မယ်အတင်းတွေပြောနေမယ်ဆိုရင်တော့အလင်းတက်သူမလားအမောက်တက်သူမလားမဟုတ်ပါဘူးဗျာဒါလည်းသိကြတာကလေးဒါလည်းလေနော်အမြင်သူနဲ့သူကစိတ်အမြင်ကွာပါကြတာလားတဲ့ခုနကျေးသားကြီးကိုပဲယံကြည့်မြင်ရတာရှင်ပြန်အတူတူမြင်ရတာအတူတူအဲတော့အဖြေထုတ်တာတူသေးလားစိတ်အမြင်ခေါ်တာပေါ့ဘယ်လိုခေါ်လဲစိတ်အမြင်ဘယ်မျက်နှာကိုဘယ်မှန်းပြီးပြောလေးလေးစားစက္ကန္နာပညာရှိပညာလင်းတာခိန်းတာဘုရားကောင်ဘယ်မျက်နှာတခါသူကတက်တယ်လို့မြင်တာကဒေဝရအလောင်းဟုတ်ရဲ့လားဘာကွာဆိုနှလုံးသွင်းတာကွာပါပါလားမဟုတ်ဘူးပါပါပါဘာပေါ့လဲအောင်မှာမအောင်တာဖတ်လို့ပြင်းနေပုံမူလေးလဲဆိုဒီတော့စာရင်းလေးရေးပေးထားတာဒီ
နော်ဆရာကလုံးလုံးနဲ့ပေါ်မှုတွေပါပြီပါအောင်ဆရာဗရက်ထက်တာမသိနော်ဒီကပါမလားမသိဘူးဒီဘက်မှာရှိတာရှိပါဘူးနော်ရှိပါဘူးဒီဘက်မှာလည်းရှိပါအောင်ရှိဦးပဲထည့်ထားချင်ရှားရပါအောင်ဟမ်နှလုံးသွင်းတဲ့ဘောအောင်ဒီမှာကြာရတယ်ကြီးတယ်နှလုံးသွင်းတဲ့ဘောမူစီစိတ်ညောင်းပါသည်ဆိုလိုက်ပါအောင်နှလုံးသွင်းတဲ့ဘောမူစီစိတ်ညောင်းပါသည်အရင်မကြည့်ဘူးလားကြည့်ပါပါဥမာပြောအောင်ငယ်ဘုန်းတော်ကမျက်ပြင်းမြင်ရခြင်းအလုံးအချင်းမြင်ရတယ်လေဒီကြောင်းလည်းမြင်နေရတာပဲเนาะဒါပေမဲ့ဆက်တွေ့တဲ့အခါမှာစိတ်အမြင်ခေါ်တာပေါ့မြင်တာတူတူမှာအဖြေထုတ်တာပေါ့เนาะဆက်ကြည့်တဲ့အခါမှာစိတ်အမြင်မတူကြဘူးလေအဘုန်းကြီးကတော့နှုတ်ထဲထားတာဖျောင်းထဲတွင်ထားတာများတော့ဩတူတူတူရာဇာတိဖြစ်ကြတဲ့ကူကစိတ်မိတ်ကြာမိတာတွေအလုံးကစိတ်မိတ်ချက်ခံထားတဲ့တရားခံနဲ့တူတယ်အတိတ်ထိုင်စောင့်နေတာလို့မမြင်တယ်မလားမြင်ပါဘူး။ဒါပေမဲ့ကိုယောဂီတွေကျတော့အဲ့လိုမြင်လားဆိုတော့ဘုန်းကြီးပြောတော့ဟုတ်သားပဲပေါ့။အဲ့လိုကောက်ကောအမြင်လေးကြောင်းပြီးမြင်တာကျတော့ပေါ်လားဆိုတော့မပေါ်ဘူး။ဘာပေါ်လဲဆိုတော့နှုတ်ပြန်တာပွားကြတာ။ဘာပေါ်လဲ။ဘုန်းကြီးအချင်းချင်းဘုရားကိုနှုတ်တွေပြီးတော့အာရဒါဟောလိုက်တာပြန်လွတ်လိုက်ဆိုတော့အကုန်တလောကလုံးမှာပဲ။ဓာတိဖြစ်တဲ့ကတိမ်မိကြပြီးသားဖြစ်နေတာ။ဒီပင်ရရညာအညာလေးကပြုတ်ကြတဲ့ဒီပင်ကလေးဟာတဲ့ပြန်ဆက်နေပြန်စိမ့်မအောင်မလားစိမ့်စိမ့်ပါဆိုတော့၆မျိုးသာဖြစ်မှာပေါ့ဘာကကျွတ်တဲ့သူတဲ့ကူကတဲ့တေမာချင်းတွေပဲဟုတ်လားအလုံးကဟောအတေထိုင်ဆောင်နေတာတူမနေဘူးလားတိမိတ်ကြပြီးတဲ့ပုဂ္ဂိုလ်တွေတဲ့ထိုင်ဆောင်နေတူတူပဲအဲ့အမြင်လေးမရှိသေးဘူးလားရှိတယ်မရှိသေးတာပေါ့အမဒီခဏလေးကြည့်ရတဲ့အချိန်လေးကတန်မှုတဲ့အချိန်လေးမှာကုသိုလ်ဖြစ်ရမယ်လို့လည်းပြောနေဘူးလားပြည့်တယ်ပါဗျာအဒီကမေတ္တာအပြည့်ထားကြမယ်ကြည့်ခင်နေရပါပေါ့မကောင်းဘူးလားဟုတ်တယ်အဲဒီလေအမိရှိတယ်တဲ့တက်ကလေးတွေကိုတတ်ဖို့လို့တက်တာသမားဝယ်သွားတယ်ချင်းနဲ့ထဲထားပြီးညနေတော့ညတတ်တော့မှာလေတော့ညတတ်တော့မှာနော်ချင်းနဲ့တည်သွားတဲ့အခါချက်တရားတည်မှတည်လားမသိပါဘူး။တော့ကြံတည်ရမှာသူမသိဘူးနော်။ဒီကောင်တကောင်ဒေါသဖြစ်ကြစိတ်ကြရာဂဖြစ်နိုင်တယ်။တောင်းရမနေဘူးလား။အဲ့လိုပဲတဲ့။ဟောပေါ့လား။တက်တော့တင်းမှန်မိပြီလား။ဟိုရဖြစ်ကြမတည့်ကြအတင်းနေကြကြဆိုတော့တချင်းလေးကချင်းနဲ့သူမနေဘူးလား။မနေပါဘူး။အဲ့ဒါလင်းနာလား။ပေါင်းနာလား။မပေါင်းနာ။အမှန်ဖုံးနာ။ဟောပေါ့လား။တော့ကြံတည်ရမှာယူနော်။ဒီမထားကြလား။ကောင်းပြီ။သာနှလုံးသွင်းတဲ့အပေါ်ဒုတိယစိတ်ဖြစ်ပါသည်အကျဉ်းဖန်များစွာပြန်ပြောပါဦးစိတ်ဖန်များစွာအဲ့ဒါအရေးကြီးဆုံးပဲဗျာအိမ်ဖန်များစွာတွင်ထားရင်မနေ့ကဖရာအောင်တော်ကြည့်ဩရာရဲ့နာမည်ဒီနာတင်းတရားပွားပြီးတော့ကင်းတရားမြင်မြောက်ကြောက်တော်မှာယဟန်တင်ပြတာလေအဲ့ကြိမ်းမှန်များစွာပွားမှစိတ်ဖြင့်ပြောင်းတာပေါ့ဟုတ်လားကျွန်တော်ပဲနဲ့ပေါ်မူတည်ပဲစိတ်ဖြင့်ပြောင်းပါသည်အဲ့မေတရားကျင့်တယ်ဆိုတာဒီမှတ်တာပါစိတ်ဖြင့်ပြောင်းသွားကျွန်တော်ပဲနာပါလို့မှတ်ကြပါစိတ်ဖြင့်ပြောင်းသွားကျွန်တော်ပဲနာနားလည်မလားဒီတွင်းတဲ့ဓာတ်ပုံမူတည်ပြောင်းရတာလေကွန်ပျူတာထဲမှာကိုမမိုရီပြောင်းလိုက်တဲ့အဲ့ပုံတွေပြောင်းမသွားဘူးလားအဲ့နာရေးကြည့်တာပေါ့ဒါမှမဟုတ်များသောအားဖြင့်ပြည့်စိတ်မိလိုက်ရင်ဘာကြီးပြန်ပေါ်လဲဆိုတော့အိမ်ချောင်းပေါ်လာများဟုတ်ရဲ့လားတာသမီရဲ့အချောင်းခင်မုန်းတဲ့ခင်မအချောင်းကိုစီပါရောက်ဒါတွေပဲပေါ်မနေဘူးလားမဒါမဲ့တွင်းထားတာဟဲ့ပေါ်မှာပေါ့ဟဲ့လေလားအဲ့တော့ဘုန်းနာတေကိုတမရရအောင်တွင်းထားမယ်
ဘုရားမှာသူရှင်တဲ့ဒီပေါ်သွင်းနိုင်မှာကောင်းလားကောင်းပါရဲ့ဒါဆိုမိခင်ဘုရားဟောတဲ့တတ်တော်ဒီကောင်းတဲ့မရှိကြောင်းကိုတဲ့သင်တဲ့တိုင်းနှုံးသွင်းနေပို့မကောင်းလားကောင်းပါရဲ့အဲ့ဒါသိနေပြောင်းလာတာပေါ့ဘာမှရာဆုံးပြေကိန်းပါလို့ဆိုရင်တဲ့အရှင်မြတ်ကြီးတဲ့ကိုယ်ထိုင်ဆဲလဲဆဲတဲ့ပုဂ္ဂိုလ်နဲ့ခန္ဓာပုဂ္ဂိုလ်ရှာလို့မရဘူးအဲ့အတန်းနောက်ကမှပေါ်တဲ့အမူအရာလုံးဟာတကြိမ်ကြီးနဲ့အဆုံးတတ်နေတယ်အဲ့နာအမူအရာနဲ့တက်တာမုံမန်တည်နေတယ်အဲ့တော့သဒ္ဓါမပြောရဲ့အပြင်သုံးတာတာမှုပြနေတော့ကြောင့်လေရေထဲမှာသွားတာပြကြလဲရှာမရအိမေယောဂာသိက္ခာကံနာမပဲအကျိုးပေးရနာမနော်ဒါလည်းပဲသိစင်မကတက်တာမယူတော့ဘူးလေတိရိနဲ့သုံးတာတာမြင်တော့ကြောင့်ကဲလွတ်မြောက်တယ်ခေါ်ပါလေဟောပေါ့ကအဲ့ဒီရောက်သူသွားကြရတော့တိကရင်ဆိုင်ရမှာနောက်ဆုံးပဲလေ။ဒီနေရာကအဆိုးဆုံးရင်ဆိုင်ရမှာသူ။ဟုတ်ပေါ့လား။အလိုတော့ပါမလား။ဧကံမုခတွေ့မှလေ။ရှောင်းလို့ရပါမလား။မရပါဘူး။အခုတည်းမှာတော့တိကနေမှာအရင်ပြင်းထန်တာ။ဘုမကုမကဲနိုင်ဘူးလေ။ကိုယ့်ကြောင့်ခဲကိုဖြစ်ရှင်းရမှာဆိုတော့။ဘုရားနာရီတဲ့စိတ်အစဲမှာကိလေသာဖြစ်မှန်းတော့ကျင်းလို့ဘုရားမှာပြခဲ့တာ။နောက်ဆုံးပဲနောက်ဆုံးမေနော်ဆုံးမကျွမ်းမှာတည်င်းတရားပဲနော်ဒီမှာမကဲထိုင်ဘူးဟုတ်ရဲ့လားအဲ့ကျတော့ဘုရားနာပြီစိတ်စင်မှာကိလေသာဖြင့်အနာအောင်ဖြင့်ဘုရားနာစိတ်မနာဆိုတာဖြတ်ပြောလိုက်တာဒါကဖြတ်ပြောတာမပြည့်စုံရင်လည်းအလုံးစုံကခက်တတ်တယ်ဟောစိတ်နဲ့ရုပ်နဲ့ဖွဲ့ဆိုဖြစ်တာတတ်တာဘူးဟုတ်ဘူးတပေါင်းနေပဲနော်ဘုရားနာပြီစိတ်စင်နာကိလေသာဖြင့်မနာအောင်ဖြင့်အမှောင်ဖုံးလိုက်ကိလေသာအမွေပါလေဒါပြီနော်ခုနကပေါ်လာပြီနော်အမွေအမောင်ဖုံးနာကိုအဝိဇ္ဇာကိုဣတိတံလို့ခေါ်သေးတယ်တဲ့စိတ်မြင်မှာအဲနော်စိတ်မြင်မှာအဲတင်းကုန်တို့ကြီးကိုညဗမှာပေါင်တဲ့အခါကျတော့ယက်စီရတာမဲမဲမြင်ရတာမနှောကြတော့ဟာနှောင်းလို့လုံးကောင်းလို့ဒီတော့တရေထဲမနေဘူးလားကျင်းရပါတယ်ခင်ဗျာဒါကအင်းနဲ့မပူမလာဘူးလားပူပါပါခင်ဗျာအဲငြင်းရပူတော်မူဖြစ်စေတတ်တဲ့သဘောတဲ့အမောင်ဖုံးတို့အမြဲမားပါလားပြောတာဟောပေါ့လားတကိလေသာလို့ခေါ်တာဒါလည်းပြီးနော်အဲဒီတိုင်းပဲကဲအာလုံးအတက်ယူလိုက်တယ်ကဲကိုယ်ပါလည်းပဲအောင်ရောက်ထမ်းမှာမလောင်ဘူးလားလောင်တော့ဘူးခွဲပြီးတော့လောင်တော့မတော်တကားပွင့်တော့အဲ့နာအမွေရာဥစ္စာပြီးဆိုပေါ်မလာဘူးလားပေါ်ပါပါအဲအမောင်တော်ကဒီမှာကြီးတတိကိန်းထားတာအမှဘုရားဟောတဲ့အတိုင်းတတ်တာမဟုတ်ပါဘူးလို့ဒီမှာမသိတာဘူးအဲအမောင်ဖုံးလိုက်တော့အာမျက်နာတဲ့ငါ့ကိုယ်လုံးကြီးအထည်ကြီးတတ်တော့ထည်မနေဘူးလားထည်နာဦးထည်နာတော့ဟာဒီနာမှာငါပြီးငါအိမ်တဲ့ငါကြီးွားတဲ့အဥစ္စာလို့အတွေ့တွေဆက်မနေဘူးလားအမြဲတမ်းအမြဲတမ်းဘုရားမှာဘောင်းတရားဖြစ်တယ်။သူဘုရားဟောတော်မူတဲ့အလင်းတန်ကိုဘုရားတင်လိုက်ပြီးမိစေကောင်တရားနာဘုရားဟောတဲ့အတိုင်းဘုရားတင်ကြပေးတာပေါ့။အာရုံတရားမွေးတဲ့ခန္ဓာ၌ရေတရား၆ပါးမှလည်းပဲတတ်တော်ရှိလား။ရှိပါဘူးဘုရား။တိတ်ကောင်တတ်တော်ဟုတ်လား။ဟုတ်ပါဘူးဘုရား။ဒုနမောင်းလောင်းတော့ပြည့်တဲ့သဘောနဲ့တက်တာပါလားပါပါဘူးခင်ဗျာအဲဒီထဲမှာတကောလုံးယုံနာမောင်းလောင်းတော့ဖဲမိလို့ပဲအေးလိုက်ပူလိုက်တင်းလိုက်ရောက်လိုက်တက်တဲ့ဘောဒီအတ္တဟုတ်တလားဟုတ်ပါဘူးခင်ဗျာတဏ္ဍမချဖွဲ့လို့အနောဘောရဲ့အမူအရာနဲ့တက်တာဟုတ်လားဟုတ်ပါဘူးခင်ဗျာခင်ဗျာနှောင်းမှာခင်ဗျာနှစ်ခုပါခင်ဗျာမျက်လုံးမှာငါးပါးလို့အော်လားဟုတ်ပါဘူးဟုတ်ကဲ့ရထားလို့ရပါဘူးရပါဘူးခင်ဗျာအဟံလားတက်တက်လားတက်တက်ပါခင်ဗျာအစ္ဆမလားအဆုံးတတ်တာလားအဆုံးတတ်နေတာပါခင်ဗျာအမြဲတမ်းအပြည့်မရပါဘုရားပေးတဲ့ပညာအလေးကုတ္တနာလားဂိမ့်ပြီလို့ဟောတာရပါဘာပေါ့လားအရင်ပြန်အတွက်ဒီအပြည့်မှန်သွားပြီအတက်ရှူကြည့်လိုက်ထုတ်ကြည့်လိုက်ပါဦးကဲတော်လိုက်တင်းလိုက်ပူလိုက်အေးလိုက်ဟာတကောလုံးအပြည့်ခွဲမိလို့လောင်တာဒီတတ်သွားဟုတ်သလားဟုတ်ပါဘူးခင်ဗျာအလမင်းကျားမျက်နှာလက်ရှိအမူအရာတကယ်ကြီးပေါ်လာတတ်သွားဟုတ်သလားဟုတ်ပါဘူးခင်ဗျာဆက်ကရထားလို့ရလားရပါဘူးခင်ဗျာအဟံလားတက်တက်လားတက်တက်ပါခင်ဗျာအေးတတ်ဖို့လားအပြီးဆုံးပြလားအပြီးဆုံးပြလား
ဟုတ်တယ်လာရင်လည်းသုံးတတ်တာအထေထွက်နေပြီဆိုရင်အမြဲမှန်နဲ့နှလုံးသွင်းတာတည့်သွားပြီအဲ့အဖြစ်မှန်ဆုံးကလေးတော့အာဟောဇာကောင်းတာအလားတောပြအကြောင်းရှိသေးလားရှိတော့ပါဘူးအာဟောသာမန်ကျတော့ဝစီသင်္ခါရငြိမ်းပါတယ်ဘယ်လိုခေါ်လဲဝစီသင်္ခါရငြိမ်းပါတယ်ဒါကပြောမယ်ငါမှမချိုးတော့ဘူးနော်။ငြိမ်းမပေါင်းလား။ငြိမ်းပါပါဗျာ။အဲ့လောက်ရဖို့ပြောရမလား။ငြိမ်းပါပါဗျာ။အမြဲတမ်းရောက်ရပါလား။ဥပဒနာဆိုတာတဲ့မှတ်ထားပါလား။အင်းညာအခေါ်ရင်ပဲပရမတ္ထသဘာဝကိုဉာဏ်နဲ့နှလုံးသွင်းတာ။ဒါဥပ္ပိစီရတော်ဘုရားကြီးငြင်းညာကယဟန္တာအရှင်မြတ်ကြီးပေါ်တော့ကဘုန်းသူကြီးကမေးဘူးလေ။ပရမတ်ကြောင့်ဟောပါဘုရားဆိုရောက်ဘူးတယ်နော်ပဏ္ဏသာပရမတ်ထဘာဝကိုရှုရတာဟုတ်စိတ်ကဲစိတ်တကယ်ရုပ်တည်းနေပါရဲ့ခန္ဓာ၅ပါးကစိတ်စိတ်ရုပ်ပေါင်းခန္ဓာနော်ပြိဿုနာမဆက်တာနိဗ္ဗာန်ထက်ခေါ်တာဟုတ်အဲ့တော့ပရမတ်ကြောင့်ဟောပါဆိုရင်တဲ့ပုဂ္ဂိုလ်တို့ကမဇ္ဈိမိတ်ထိုင်နေုံနဲ့လို့ပြောတယ်စကားမှမပြောတာရှိဘူးဟုတ်လား။ရံပြညံနဲ့ပြဖြေထုတ်ပြီးပါစိတ်ကတော့တလူပဲနော်။တက်ရှူလိုက်တာနဲ့မတော်ဒီဥစ္စာပြီးလို့မျက်နှာအမူအရာမပေါ်ဘူးလား။ဟုတ်ပါဘူး။အဲ့ဒါဖြေထုတ်လေးချက်ရင်းကြည့်ပါအောင်။တင်းလာလဲရောလာလဲထုတ်လိုက်တဲ့သဘောတရားဟာတတ်သွားမဟုတ်။ကာလမကြာဥစ္စာပြီးလို့တရားဤပေါ်တဲ့မျက်နှာရပူမျက်စုံများလုံးတက်ချီကောင်းအမူအရာလုံးလား။ไอ้ไอ้ผู้ทุกข์ยัดทาลุไม่ยัดแต่ก็ไม่ไม่เจอบางตัดตัวแล้วไม่พบอติเนี่ยพวยเนี่ยสงตัดจาแล้วเพชรไปแล้วตัวเนี่ยเนี่ยปาบาไปอยู่ได้ทุกข์นี้สังขารตัวเนี่ยตัดกูไม่ลาบาเปล่าแต่เนี่ยสังขารตัดตัดตัวအဲ့နာအင်္ဂါကြီးငယ်အထက်တတ်တာတော့မရှိအတ္တအတ္တအတ္တရှုရမှလည်းအတ္တတ္တထုတ်ရမှအတ္တတ္တနဲ့ပွဲနေပြီးဆုံးကြတာပါဘယ်တော့မှပြန်မလာတော့ဘူးရှုရင်ဘောရခံစားမှုအမှုရာယုံနေတော့လို့ဒီကျွေးရမယ်ပြီးဆုံးနေတယ်ထုတ်ဆဲမလိုက်တော့ပါဘူးထုတ်ဆဲမလိုက်အတင်းတစ်ဖြစ်တဲ့ရုပ်နဲ့ပါလို့ပြီးဆုံးပြတာကပြန်ယူမပါတော့ပါဘူးအိတ်သိငါးငါးပြတ်တဲ့တော့ညနေအင်္ဂါကြီးနဲ့အထက်တတမရှိကျင်းလေးမျိုးလုံးပြန်ဖွင့်ရမယ်။ကျွမ်းပြီးတဲ့ကျွမ်းပြီးတဲ့ကထဝင်းစီကိုခံစားပေးပါ။အရှုပ်ကခံစားမှုနဲ့ရှုပ်ပြီးတဲ့ခံစားမှုနိုင်ရှိပြီးကြမယ်။ဒီလိုဖွင့်နေမိခံစားကြည့်ပါ။ထဝင်းရင်တိတ်ဆိတ်တယ်လို့မထင်ရဘူးလား။အဲ့ဒါကိုပြန်စိတ်သုံးတယ်လို့သုံးတယ်ပါရနဲ့စိတ်သုံးတယ်ဘုရားရှင်ရာဟိတေကရှိတယ်ဆိုပါဘူးတဲ့ရာဟိတေကအိမ်နေတော့ရှိပါတယ်တဲ့လူတွေခွေးတွေနှွားတွေမရှိဘူးတဲ့ဒါကြီးကငြိမ်းမနေဘူးလားအတောသတ်တယ်လားအဲ့လိုရညစ်ကြည့်ယူတော့ရွာတဲ့ဒါချက်ပေါ့ရွာလို့ဥပမာပေးတာနော်ခြောက်ပန်းမှာအောင်တိုက်တယ်တဲ့ညာနဲ့ကြည့်လိုက်တော့ကြံပြတ်တတ်တဲ့အကောင့်တဲ့တက်တာအေဂါကြီးနဲ့ရှိသေးလားရှိပါဘူးအဲ့တည်းနေတိတ်ဆိတ်လို့ယွာကြီးက၆လာလုံးလုံးကစိတ်သုံးနေခေါ်တာပေါ့ဟောပါ့မလားအဲ့ဒါအလင်းထက်တဲ့ဦးနေလို့ဘာလဲဦးလားလဲအလင်းထက်တဲ့ဦးနေလို့ပါဗျာအဲ့တော့အတော်တော်တော်လာတော့ဘုရားအံ့ဩတာဘုဘုကိုစိတ်သုံးလို့ချက်ချင်းဆွဲသွားတာတရားတော်နဲ့နားလည်သွားတာဘုလိုရှုတတ်တာဟောပါ့မလားအဲ့တော့ဒီရောက်တာဘုံကံကြီးမရောက်တာလေပြောပြီးဘုရားပူတဲ့အာကိလေသာအာရအဝတ်ကိုရှော့ထားလို့ဖြူခွေးနေကြတာဘုံတော်ကလည်းမလာကြတာနော်အဲ့မှာဆေးလဲဆုနေတော့ချက်ချင်းနားလည်းသွားတာသူလည်းမအထီးတန်းထွက်နေပြီ
ဟုတ်ပါလားဒါဖျားပြီးတဲ့ဤပညာအမှန်လို့အမှန်တမ်းအချင်းတော်ပေါက်ပြီးတော့လွှဲဆွဲသွားတာလေအရသွားပြီပေါ့လေဗျာနော်ရသွားကြပြီဒီမှာကိန်းသွားပြီဆိုတော့အမြဲတော့သိပါမလားသိနိုင်ပါဘူးဘုန်းလေးဆရာဘုရားကြီးဆောက်ကြတယ်အမြဲမသိဘူးဘုရားဆိုတော့ခရရည်တယ်အမြဲတော့မသိဘူးပေါ့ဗျာအတိတော့မြဲသွားပြီမြဲတော့မသိဘူးသိတော့မြဲသွားပါဗျာအဲငန်းနဲ့ငန်းနဲ့ပေါင်းဘလို့ပေါင်းပေါင်းဘလို့ရမလဲသိစေပါဘုရားဒီနေ့တက်ဘလို့ပြန်ပေါင်းလေအတန်းရှူကြီးထုတ်ကြည့်တယ်ကဲမတော့ပေါ်တော့မြတ်ကြီးလိုက်တော့တက်သွားဟုတ်လေလားဟုတ်ပါဘူးဗျာတကားပြောသေးလားပြောပါဘူးဗျာအဟောင်းကတက်တယ်ဗျာသိတယ်ဗျာအဲဒီနေ့မြတ်ရှေ့ဆက်တာလားပြီးဆုံးတာလားပြီးဆုံးပါဘူးအဲ့ဒါမလို့ကြီးအဖြေမှန်ထွက်နေဒီတော့မြန်မာညာကြီးအဲအောင်ကလေးနဲ့ဆိုရင်ကအောက်မှတ်ပြီးနေပြအောင်သွားပြီရသွားပြီပေါ့ဟုတ်ပါလားညာဒီနားအမြဲတော့ပြီးလာမလားပြီးပါဘူးခင်ဗျအပြီးတော့ပြီးရပါဘူးခင်ဗျအရင်ပြန်ပြီးကြီးကြီးဒီတိုင်းပြန်မတွေ့ဘူးလားပြီးပါတယ်ပြီးပါမျက်စိမင်းလိုက်တန်းနဲ့ရှုကြည့်ထုတ်ကြည့်တော့တိတ်စေလို့တကယ်ကြီးပေါ်တဲ့အမှုရာညာတတ်သွားပြီနဲ့စကားပြောတာတွေ့သေးလားပြီးပါဘူးခင်ဗျတိတ်စေလို့အဟောင်းကတက်တယ်လားပြီးပါဘူးကျေးဇူးတင်ပါတယ်ပြီးဆုံးပြရအောင်ပြီးဆုံးပြအဲ့တော့မသိကြဘူးနော်အထင်မှန်ရသွားပြီအဲ့တော့ရဖို့လွယ်မလားဆိုတော့မလွယ်ဘူးတဲ့ဘုရားရှင်ကအဲ့လိုရဖို့ပုံပုံမျိုးတိုက်ရွေးရတာငါပေါ့နေတဲ့ပုံကိုရွေးရတာနော်တကယ်ကုသိုလ်တဲ့ကိုရွေးတာတဲ့ဘုဇ္ဇဆေးဆိုးခြင်းလို့ပေါ့နော်ဒီညာလေးကိုသွဲမဲ့ခန္ဓာရင်ပြဒလာကဘုရားရဲ့ဟုတ်ကြပြောထိုင်တဲ့ဝိညာဉ်ကြီးတယ်ဆိုအဲ့ဒါပြောတာဟုတ်ပေါ့နော်ဘယ်လက်ကြံမှာပါပါတယ်အဖွဲ့မှာမင်းတို့ကမေးပါတာနော်တခြားရင်တဲ့ဘုသူ့အရင်ဟောရမယ်လေလို့ကြည့်တဲ့အခါမှာဒီဒေဝိလနဲ့ဥစ္စာရတဲ့နှစ်ပါးနှစ်ပါးကိုအရင်မြင်တယ်တရားသူနေဘက်ဒီပေါ့နော်အဲ့နှစ်ပါးကိုဟောမယ်လို့ကြံလိုက်တော့အနက်ကလည်းဒါလေးလျှောက်တယ်တရားကတမနဲ့သောတည်သွားရောက်တာဖုန်ရသောတည်ရလည်းမြင်တယ်တိုက်ဟောမယ်ကြီးလိုက်တော့ကနားရပါတဲ့ပုံမြောက်တာဉာဏ်ကြီးရှိတဲ့ပုံဒုတိယရှိတဲ့ပုံတရားဟုတ်လို့မရတော့ဘူးရှုံးသွားပြီတဲ့အဲနောက်ဒုတိယဘုသူဟောမလဲကြီးတော့မှပြဿနာငါ့ကိုပတ်ပြရကျေးဇူးများလဲတယ်မြင်မှာပြန်ကျွဲကိုပြန်ကြွာလာရအဝေးကြွာလာတာနော်ဒါတော့မှလက်ထွက်နေဝင်တဲ့ဟောလိုက်တာအကြံလုံးဟောတာမှာ9ရက်ကတယောက်ပဲအရင်ပေါက်တယ်။ဒီနေရာလည်းမထင်ဘူး။ဘာပေါ်လဲ။အဲ့ပြင်းတဲ့ငန်းကလည်းပေါ်မှုကသာသမီရဲ့ပုံစွန့်ပုံစွန့်တော်တဲ့စောင့်နေတဲ့ပုံပေါ်တယ်။ဒါပါမီထူတဲ့ပုဂ္ဂိုလ်ဘုလိုတာနော်။ရတာ။အဲ့နောက်ရည်နောက်ရည်ကျမှတခါ၄ပါးကိုတရားကျင်းဆက်ဟောတာ။နောက်ပြီးတော့၄ရက်ရောက်သွားတာပေါ့။အလုံးစုံမှအနန္တတကသူတိုင်းဆက်ဟောတာ။ဘာပေါ်လဲ။အလုံးလည်းတော့ထွက်လာတာပါပဲအိမ်လေးခွာလာတာတော့ထွက်တော့ခွာတာပါအဲ့ဒါကနော်ကာမဂုဏ်တော့တဲ့ပါတော့လေကာမဂုဏ်တော့ပါဗျာအိမ်မှရှိတဲ့ပြင်းစရာကြားစရာတွေအနှံ့ရအရသာအဋ္ဌိအကုန်ဆုံးနေတာလေဆက်ပြီးတော့ထွက်လာတယ်တော့ထွက်လာတယ်ခွာတော့ပေါ့အဲ့ဒါလားလူတွေငါးခုတောင်များပြီးတယ်ပါများပြီးတယ်နော်တကယ်ဆုံးတော့မှဖြူဖေးပြီးပုလို့တာများလုံးလို့တစ်ချက်တည်းနဲ့တော့ပတ်သွားပေါ့လေအဲ့တော့ဘုရားတာရဏဆိုတာဒီအဆုံးမှာပြညာရက်ပါပဲเนาะကုတ္တန္တန်နဲ့အကောင်းထဲသိတ္တတာမရှိကြောင်းကိုမြင်အောင်သင်နေတာအဲ့တော့အဖြေမှန်ရပြီเนาะဘလို့တွေ့တွေ့ကျဉ်ညစီမှာအသင်တိုက်တယ်အသင်တတ်မှာတတ်သွားပါလားပါပါဗျာအတ္တမောတတ်သွားပါလားပါပါဗျာအနတ်မှာတတ်သွားပါလားပါပါဘုရားတရားမှာတတ်တော်ပါလားပါပါဘုရားဘုမအေးလိုက်ပူလိုက်ခြင်းလည်းတတ်တော်ဘုရားတတ်တော်ဟုတ်သလားပါပါဘုရားအကံတက်ကောတတ်တော်ပါသလားပါပါဘုရားကာလမထာမနောဖွဲ့တဲ့ဘုံကလည်းတတ်တော်ဟုတ်သလားပါပါဘုရားအတိတ်ဖွဲ့နေရှေ့ဆက်မှလာပြီးဆုံးတာပြီးဆုံးပါဘုရားအဲ့ဒါသိတာငါးကညာလားပါပါဘုရားဉာဏ်နဲ့ညီတော့တိတ်သိလို့ပြီးဆုံးတာဒီတော့ပြောကြတဲ့ကားကိုမရှိပါဘူးအဲ့ဒီမင်းကတို့မြောက်သွားတယ်လို့ခေါ်တယ်။ဟုတ်တယ်ဗလားတတိလည်းမကဲဘူးလား။ကိမ့်ပါ။ကိမ့်ပါပြီ။ဟုတ်တယ်ဗလား။ဘာပေါ့လား။ကိမ့်သွားလို့ရှိရင်အတိမြဲသွားပြီပေါ့။အမြဲတော့မတိ။အတိတော့မမြဲပါဘူးဗျာ
พียงพอบินะพอบินนะคะแต่พญามีเนี่ยยันเนี่ยตัดดีเก่งกว่ามานี้แต่ปะปะอภิมันตัดดีเก่งกว่าเนาะแต่วันตาญาญามาพอบินที่เคยมาแม่บอกบะลุอยู่ที่เลยหรือมีแต่ขาจ้าเนาะน่ะแหละบอกเนาะขึ้นมาได้ขึ้นมาได้มาแล้วอยู่ที่เราติถามาเปลี่ยนอย่างกลางน่ะปฏิเกณฑ์นึงอ่ะเนาะเนี่ยทหารง่าเองงาทีวางาญญางากูตัดว่าเทไปแล้วจะลงด้วยญาติเลยเนาะอริตังอมองได้ดิเว้ยตัดดิไม่เก่งนะมาดิเก่งเนาะเต็มอย่างเลยเว้ยอมองพ้องน่ะพออมองอาไปแล้วเนาะตัวเองอ่ะอย่างนั้นโหเนี่ยกิเลสตัดดิหลุดขอไม่หลุดขอนะกิเลสตัดดิอมองอาไปแล้วตัดดิดิเก่งเนาะသိမြရတဲ့အဲဒါမောင်းနေတော့အကောင်းထင်တာပဲလေဝိရမြကတတ်သွားခြင်းသူငါခြင်းအကောင်းဘုရားအကောင်းလို့တတ်သွားလို့စကားတွေပြောတော့အယူတို့ဖြစ်နေနေဘူးလားဘုသောမထပ်ပါမလားအဲ့တော့အရာမောင်းခဲ့တာနော်ခုတော့တဲ့နာတရားနာညာမိစေကောင်းတရားနာဘုသောမလင်းသွားပြီတဲ့တော်တော်ရတယ်မထင်နဲ့နော်တော်တော်အားကောင်းလို့မြင်တာอย่าเปลี่ยนแปลงขึ้นหน่อยเด้พอแล้วเหมี่ยวชูต่อมั้ยเนาะบาลีโดยจ้ะนิทานมันมาโดยขอเลยจนว่าขะเหมี่ยวไปเนี่ยค้างได้ถึงกูก็เลยပြောล่ะပြောครับนิทานมันมีงาหรือว่าပြောล่ะပြောครับแต่มีแล้วอัตตะตัตราหุติล่ะครับแต่น้องเป็นนี้ไอ้เฉยๆก็อมองตัตราย่ออลินตัตราเลียอยู่ล่ะครับผมฮะใต้มั้ยได้ชินทวามีเนี่ยถ้ากิเลสตัดอยู่ตัดตาดูได้เลยอ่ะตาตัดตาเลยกิเลสตัดอยู่ตัดตาอืมตัดได้เองนี่แหละเนาะตัดมันก็อยู่ครับทีเฉยมาจ้วยห้องเลยจีจ้วยติดเลยมะล่ะลูกขอเลยอติอติอมาฤทธิ์แท้เองจ้วยติขอล่ะพอแล้วอติติเนี่ยมาญาณละละอู้เหรอเนี่ยตัดตาจ้วยติมะล่ะมั้ยเนี่ยญาณละอู้เหรออาหารเนี่ยย่อละเนาะกินหาวเนี่ยกินด้วยแต่แล้วนะจําเปล่าป่าวกินหาวเนี่ยกินด้วยแต่แล้วมาร้องมาครับจําเปล่าป่าวกินหาวเนี่ยกินด้วยแต่แล้วมาร้องมาครับอํานาจด้วยแม่กินน่ะอํานาจด้วยในตัวฮะคันๆไม่ตั๋วล่ะครับอํานาจคันๆมาอะแล้วกิเลสตัตติคันออกแกนะอาเต็มเพียงไม่ตั๋วล่ะครับกုံแล้วกုံตั๋วย่อแกအဖြေမှလာပါဦးမလားဟုတ်ထိုင်သေးလေပဲတဲ့မနှောမှာတတ်တော်ဖြစ်နေအဖြေမှမထွက်တော့ဘူးအဲ့ဒီလိုသေးတဲ့အတန်တော့မှာဟောတဲ့ပုံညာတတ်တော်မဟုတ်တာမျက်နာအမူအရာကိုပဲတတ်တော်မှုတဲ့ပြင်အဆုံးတတ်တာမြင်တော့ကြောင့်သေးတဲ့ပုဂ္ဂိုလ်ခံတဲ့ပုဂ္ဂိုလ်ရှာလို့မရပြီးဆုံးတာတွေ့နေတော့ကြောင့်လည်းသေးတဲ့ပုဂ္ဂိုလ်ကလဲတော့မယ်သူကနေတော့ပဲတဲ့တော့ပေါ့လားအဲ့တော့တေမေကြောင့်လည်းလမ်းမှာပဲလေ။ဘုရားတော်ဆောင်လို့ရလား။အဲဆဲတယ်လို့ပဲလမ်းမှာပဲပေါ့။အာယုန်နေတာဥပါဒာနဲ့လမ်းမှာပေါ့နော်။ပြုတဲ့ကံတိုင်းလမ်းမှာပေါ့။အဲဆဲတယ်လို့မှမကြောနိုင်ဝိညာဉ်မကြောနိုင်စိတ်ချ။တော့ပေါ့လား။တူတူပဲနော်။အဲယောဂာနေတာပြီးပြင်းထန်ပေါ်လာတယ်။ပေါ်တော့လေမနောတကားပွင့်အောင်မလောင်ဘူးလား။ထောင်းနာကိုအမှန်တမ်းရှုမှတ်တော့ကဲစကားပြောသေးလား။ပြောတော့။ဦးတဲ့ဘူလောင်တဲ့တရားတော်ကတတ်တော်ပါလားမျက်နှာအမှုရတဲ့တတ်တော်ဟုတ်သေးလားဟုတ်တယ်အရင်အဆုံးတတ်တာနေတော့ကြောင့်ကိုယ်တိုင်နာရီသိအစမှာအမြင်မှန်းနေမနာဘူးအဲ့ရောင်သူကျင့်ရရမှာဟုတ်ပေါ့လားဆိုတော့ကျင့်ဖန်များသာတော့အရင်မကြည့်ဘူးလားကြည့်ပါဦးဒီမကိနေတဲ့တည်းကုံသွားအောင်ကျင့်ရမှာနော်ကုံသွားရင်တော့မှတ်ထားပါဘလောက်ပဲနာနာကိုယ်တိုင်နာတယ်မနှောကြတော့လွတ်နေတယ်ဘာပေါ့လဲငါနေအောင်ဒီယောဂဝေဒနာကိုငါနဲ့တိုက်တာဟုတ်သေးလားဟုတ်ပါဘူးဉာဏ်ကတူတော့ငါသမလာတော့လေဒါကုံလိုက်အေးရောပေါ့ဟုတ်လားတဏှာဆက်ပြတ်တယ်ခေါ်တာပေါ့ဘယ်ခေါ်လဲတဏှာဆက်ပြတ်ဒီတရားနော်အကြအမနာရင်းကြီးတဲ့တရားဖြစ်နေပါတယ်
အဓိကအချက်ယခုဖြစ်စေပြစ္ဆုတ်ကံကာလဒီကာလအရေးကြီးဆုံးနဲ့ပြီးခဲ့တဲ့အဓိကာလဆိုတာသုံးလို့ရလားမရပါဘူး။ပြန်ရှုလို့လည်းမရပါဘူးနော်။အပေါ်တဲ့အနန္တကလည်းကိုယ်နဲ့ဆိုင်လားဆိုင်ပါဘူး။ယခုဖြစ်နေတာပဲကြည့်ခိုက်ရလား။အဲ့တော့ဒုက္ခတစ္ဆာဆိုတဲ့ခန္ဓာ၅ပါးကအကျိုးတရားဝိပါကဝင်လို့ခေါ်တယ်။အကျိုးတရားပါလေ။ဝိပါကဝင်ပါဘူး။တွေ့တဲ့အချိန်ချင်းကြောင့်နှလုံးခုန်ကရပ်ပါမလား။ရပ်ပါဘူး။ဟုတ်ကဲ့။စိတ်ပေါ်တာရပ်ပါမလား။ရပ်ပါဘူး။မရရင်ခန္ဓာမိလောင်တဲ့တိတဲ့သဘောတွေရပ်ပါမလား။ရပ်ပါဘူး။တိနေမှာဟုတ်လား။တိရမှာသစ်တည်တာ။မျက်စိမှာတိုက်လို့ရှိရင်ဘုရားပြတ်လို့တိပြီးရင်ကာလမကြာမတော့မပေါ်ဘူးလား။ဟုတ်ပါဘူး။အဲ့ဆက်ပြီးဖြစ်ထုတ်ပါလေ။ဒိုင်းလေးဆွဲထားတယ်နော်။ပြထုတ်တဲ့နေရာမှာအမောင်းလက်ဦးနေရင်တော့ဆက်ပြီးပေါ့။စကားပြောမှာပေါ့။ဟုတ်ကဲ့လား။မစကားပြောစရာမရှိဘဲနဲ့ပြောတဲ့တက်သွားရှိလား။ရှိပါဘူး။ဒါမလို့အမောင်းတက်ဝင်လိုက်တဲ့အခါကျတက်သွားချင်းစကားတွေပြောကုန်ပြီ။ဘုတော်မှပြေးပြီ။တပောက်လား။အဲ့တော့စကားပြောတဲ့စီရင်မဲ့မှတ်ထားတော့အမောင်းတော့လက်ဦးလိုပဲ။တကယ်လားညံပေါ်ရင်စကားပြောစရာအကြောင်းကိုရှိပါ။ရှိပါဘူး။ပြောတဲ့ငါမှမရှိတော့စကားကိုပြောစရာမရှိတာ။ဟုတ်ပါလား။ပြီးတော့ပေါ်သမျှလည်းရှေ့ဆက်ဘူးကသုံးတန်ပါလား။ဟုတ်ပါဘူး။ဒါပဲရှိတာကြီး။ဟုတ်ပါလား။တခါအတန်ကြားပြီလဲမနှောမှတွေးကြမှာပေါ်ဘူးလား။ပေါ်ပါလား။အဲ့မလိုင်းလေးဆွဲထားကြနဲ့။အမောင်းလည်းဦးရင်တော့ရှေ့ဆက်ကုန်ပြီ။မပြီးနိုင်တော့ဘူးပေါ့နော်။အခါအနတ်နံလည်းပဲပြေးကြမပေါ်ဘူးလားပေါ်ပါဘူးဟုတ်တယ်အဲတက်တဲ့နေရာမှာညာနာလို့ရင်တော့အဆုံးတတ်တာညစကားကိုပြောစရာမရှိဘူးအာညွန်နဲ့နံနဲ့ဆိုတာနော်နံလည်းမတော့မှညနာအမူအရာတွေပုံရည်ပေါ်တာညာလို့ရင်စကားပြောစရာရှိသေးလားရှိပါဘူးဒိဋ္ဌိအဆုံးတတ်တာတွေရတာလည်းပေါ်အဲတိုင်းလည်းပဲမတော့မှတွေးကြမပေါ်ဘူးလားပေါ်ရင်စကားပြောတာကမတအမောင်းဖွင့်ရင်ပြောပြီခင်ကောင်းတာမကောင်းတာဦးလျှောက်ပြီးပြောတော့တာလေနားလည်နော်အဲ့အတွင်းဆက်တယ်ပေါ့ဒါအမောင်းတက်တဲ့ဦးလို့နားလည်မလားလင်းသမားကတော့ဝါးစေအမွေရစားစေအမွေရအားလုံးတက်သွားပါသေးလားအေးစိတ်ပြည့်စုံတာမတွေ့ရဘူးလားတွေ့ပါလွတ်မြောက်နေတာလေအေးချမ်းတာပဲကဲတော့အသက်ရှင်တာထုတ်တာအားနေအသက်ရှင်တာရှိနေနေဘူးလားရှိနေပါပုံမှန်ရှိတယ်ဗျအိမ်တယ်လို့ခေါ်သေးတယ်ဘယ်လိုခေါ်လဲအိမ်တယ်ဆိုတာအမြဲလို့ဖြစ်နေလို့အိမ်တယ်ခေါ်တာနော်အဲကိုယ်မှမပြတ်လောင်နေတာကထိုင်နေတော့ထတယ်တော့အသက်ရှူတယ်လောင်ထုတ်တယ်လောင်မနေဘူးလားဟုတ်ပါဘူးအဲ့ချိန်နဲ့မင်းမောကြီးတွေ့ရင်ကိုယ်မှမပြတ်ပေါ်တာပေါ့မနှောမှာပုတ်ဆာပြေလို့မနှောမှာပေါ်မနေဘူးလားအဲအဲ့ဒါမှမပြတ်မလားအလင်းတန်တဲ့အားထုတ်မယ်ဆိုရင်အဲ့ဒီသာတတိခံသွားပါအမောင်းလေကိုမေကလေးကတော့ဧည့်ပဲအမြဲမလာဘူးလေပြည့်စင်မေးလိုက်ရင်ဒီအစင်လာပါဦးမလားမလာပါဘူးအတန်မကြားရင်လည်းလာဦးမလားမလာပါဘူးနားစင်လည်းမလာတော့အစားရင်လည်းအနဲ့ရတာပေါ်ပါဦးမလားပေါ်ပါဘူးအပြတ်တနာမရှိဘူးအဲအမြဲလို့နေရာယူနေတာပုံမှန်တော့တယ်သူလည်းရှိထုံးလည်းရှိလမ်းချောင်းလည်းရှိမပြတ်လောင်မနေဘူးလားအဲအဲ့ဒါမှဘုရားဟောတိုင်းတဲ့အမူအရာတိုင်းမှာခုနတိုင်းရှုတဲ့ပြမတောင်မင်းများဗနာနာရှုတော့ရှုလို့ရှိရင်ခုနှစ်ရက်ဆိုရင်မေကိနိတတတိကုံသွားမှာပါခုနတိုင်းနေတော့စကားမပြောရင်ငြိမ့်ပြီးတော့တရေကြီးနေပေါ်သမားအကြည့်ဆုံးတာကြည့်စကားကိုမပြောရဘူးမပြောစရာမှမရှိတာဒါကြောင့်အမူအရာတိုင်းမှာသုတ္တတာလုံးဝင်းသွားရင်ခုနှစ်ရက်ပဲလုပ်တယ်မြေမတ်တတိကုံသွားမယ်ဟုတ်ပါလားแต่กองบ้านเนี่ยดิสัตว์น่ะลงมาเป็ดตัวมาพอกิเลสตาโหทําไม่มาแล้วอูเว้ยวิบากน้อมมาเนี่ยแหละอุไลตาเนี่ยเป็ดตัวนี่แล้วถ้าอมาปอเนี่ยจองอวิสัตตะไม่ရှိတော့ဘူးလေအဲ့ဒါကိုอรหัตตะလို့သုံးတယ်ပြတ်ချင်းပြတ်ချင်းကိုပါဠိတော့อรหัตလို့သုံးတာဟုတ်ပါ့လားတက်ပြတ်သွားတော့อรหัตတဖို့ยะหันตาလို့သုံးတာဟုတ်ပါ့လားသူထိုင်သေးတဲ့သူကအေးစီစီပဲသိနေတာ။ငါနဲ့မရောတော့ပြောရင်တော့ပြောပြီးပြီးဆုံးတာကြည့်နေတာ။ယောဂဖြစ်လဲပဲအေးစီစီပဲ။သူယဟန္တာနဲ့ပုံပုံကပါပါတယ်။ပကုတ်ကဥကြီးဆယဟန္တာကြီးဆိုရင်
သူ့ကမှအနာမှလောက်တွေ့နေတာအဲ့ဒီဆုံးခံသွားတယ်အဲ့တော့ဆုံးလောက်တဲ့ယုံကြီးကဆောပင်လို့ရှင်လဲဟိုတရားဟောပင်နဲ့ခဏဝင်ထိုင်တရားဟောပြန်သွားတော့သူ့တော်ကြောင့်လည်းပြန်သွားတာပဲဒီနေ့တော့အမတရားဟောပြီးအထလောက်နှစ်ကောင်တော့ပြရတာဟောကျတော့မှလောက်တင်လောက်ပြတာရှိမယ်ဆိုလိုက်ပြောရှာတာအနာမပြဘူးတဲ့သူ့ကသူစားပါစေကွာလို့ပြောတယ်အေးဒီနေပဲခန္ဓာကိုယ်ကိုချက်နာမချက်တာဣဒ္ဓနောက်သာခန္ဓာကိုယ်ပဲလို့ချက်တော့မချက်တော့ဒါနောက်ဆုံးထားတာကိုစိတ်ကဝင်စားဘူးလေနောက်ပါလေလေလူမမလို့ရှင်ဆိုဟာအေးစစ်စစ်ဒီဓမ္မတော်ဆက်တာကြီးနေတော့ကြာဘောဓနာနဲ့စိတ်စနာအမြင်မှန်းနဲ့နားလေးလားနားပါဘူးကြာတာနားပါ့မလားအဲ့တိုင်းဖြစ်ရမှာနော်နောက်အဲ့တိုင်းသွားဟုတ်ပါလားဘုရားကကိတ္တတော်မြည်ကြတယ်။ဒါကလည်းဆိုတော့အပေါင်းကတည်းကဦးနေတာဟုတ်အမောပါလဲ။အလင်းကမလာဘူးလေ။ကဲခဏလေးလင်းတာတော့မလွယ်ဘူးနော်။တက်မေးကောင်းတဲ့ချင်းကြည့်တဲ့ချင်းဒီမှာထူလိုက်တော့ချင်းခဏလေးတော့လင်းမသွားဘူးလား။ရကားကိုကိုယ်တကယ်မရှိတာ။တက်တာမဟုတ်တော့စကားပြောတာရှိလား။ရှိပါဘူး။အဟောင်းလားတက်တက်လား။ဖြည့်သက်ဖို့လားအဆုံးတန်တာလား။ဆက်ဆက်ပါတော်တော်ဟုတ်ပါလားအဲ့ဒါတော်တော်ဟုတ်နေပြီအဲ့ဒါကိုပြန်ခံများစွာအဖို့လို့ပြီးပွားနေရမှာဟုတ်ပါလားချိုးလိုက်ချိုးလိုက်ကြွေးဟောင်းလေးကြီးပြန်ပြန်အဲ့စောင့်ချပြီးပြန်ရမှာလေဟုတ်ပါလားအဲ့နပါခေါ်တဲ့စေရံလုံးခွဲရတယ်အမောင်တက်ကတရားရှိတာဖြေကျော်တော့လိုက်တာပေါ့အဲ့တော့90ကျရင်90လောက်တော့ပူအောင်မှာပေါ့30လောက်ကျော်သွားတာပေါ့ဟုတ်ပါလားအဲ့ဒါကဆွေနဲ့30လောက်ကိုရင်90ကျင်90လောက်တော့ပူအောင်ပါအဲ90ကုန်တာ90သာတော့ပူအောင်ပါဟုတ်လားအဲ့ဒါ60ကုန်40ကျင်40သာတော့ပူအောင်ပါအဲ့ဒါရံလုံးပြည့်ရှိရင်တော့ရံလုံးပြည့်ပူအောင်ပါဘာမှမဟုတ်လားတက္ကမိရောက်တက္ကမဖရာအမိရှိတယ်သောတာပန်လို့ခေါ်တဲ့အဆင့်ကလေမုံတော်တော့လည်းသူပြန်နိုင်ပြီလို့ပြရတယ်နော်တော်တော်ရဆက်အောင်ပါပဲကဲညာလေးဖယ်လိုက်ရင်အမောင်ကပြန်နေရမယ်ဘူးလားဆက်မှာပေါ့လေနော်ညာမလိုက်ကံပဲလို့ဘုန်းလေးဆိုတော့အမိရှိတယ်ညာမလိုက်ပါလေကံအိနေတာကိုကံမတတ္တန်ထင်မှတော့စကားပြောရင်ကံတော့ပြီပေါ့အဲကံတော့မှဘုရားရှင်ကတခါတဲ့အဆုံးအစံချမ်းသာခြင်းရဲ့ဘုရားလမ်းပြသည်ပဲအဲ့တွင်းတဲ့ခံမှာတဲ့တတ္တပင်သာသင်လို့ဆက်ရတော့မှမေတ္တာပေါင်းတဲ့ဘာပေါင်းခိုင်းတာလဲမေတ္တာပေါင်းတာပါဘုရားမေတ္တာကအဘူဒါကအေဒါကအေဒါပေါင်းတာအဲ့တော့မေတ္တာနဲ့ပတ်သက်လို့မေတ္တာစကားလုံးကြီးတကယ်မရှိဘူးဆက်လို့ကတကယ်ရှိလားရှိပါဘူးဘာကိုခေါ်တာလဲစဉ်းစားကြမေတ္တာကမေတ္တာနဲ့မနဲ့ဘာကိုခေါ်လဲဆိုတာမသိရင်ပြန်ရမှာမလားအမှုတဏ္ဍာမရှိတဲ့တရားလို့ဆိုတော့မေတ္တာစကားလုံးကြီးကလားသမုဒ္ဒတာအဲ့ဒီပညာပေါ်လေသူစဉ်းစားရမှာပေါ့အဲ့တော့မှတ်ပါမေတ္တာလိုယုကြည်လိုက်နာတာယေတာမိယံဘုရားမာယုတာဧကဘုရားမနုရတိဣရောမိတာဝဟူရေတုမာနတံဟောရေအာပိမာနပြောနေတော့လို့လို့ရတာတော်သားပဲနော်ဒိဋ္ဌိကိုကြည့်အောင်နော်ယတကတော့မထားပါဘူးဟိုရွတ်ပြီးတော့နေရာလေးပဲကုသိုလ်ဖြစ်ပါလေတဲ့တို့သက္ကံတော့တရားပါရမယ်သက္ကံတော့တရားတိပဲလည်းမှတ်ထားအောင်နော်အဲ့ဒီကိန်းတာဘုရားလို့ခေါ်တာတဲ့အဲ့ဒီကိန်းပါရင်ဘုရားအဲ့ဒီပါအောင်နော်မမေ့ကြပါနဲ့အဲ့ဒီကိန်းတာတရားလို့ဆိုတာချမ်းမဟုတ်ဘူးတရားတိပဲကဆောင်းရင်းလို့ခေါ်အဲ့တော့သာမန်ပါတောက်ခိုင်သာတော့ဒရလာလာတဲ့တောက်ခိုင်သာတော့ဒရလာနော်တတိကိန်းထားတာပါပဲမင်းတို့ဆရာဖျားကြီးကိုပွဲပေးတဲ့ခါမှာတိပိတိကဒါကယေဇီယမြေနာကြပိတိကသုံးမှုဦးတောက်ချောင်းနှလုံးသွင်းတာပါပဲအိမ်မက်မြတ်တာတွင်ဒီချအာကိုမသွင်းတော့ဘူးနော်ဒေသနေနေကြတော့အကုန်ဂိန်းတော့တာပဲလုံးဝမောရိကထဲမှာထက်ထားသလိုပဲအဲ့ညွှတ်လိုက်တဲ့ဆံမျက်နှာဗလောက်မှရှိတယ်ချက်ချင်းပြောတယ်အပြည့်ကိန်းပါလားပေါ့အဲ့ဒါဆောင်းထားတယ်ခေါ်တယ်သူခေါ်တယ်
ဒါကောင်းကြတယ်ဆိုတာကိုရောစားပြီးရဖြည့်ကြတော့ပြရတာရောက်ခံဖိရတရားနဲ့ပတ်သက်လို့ရှင်းကြပါလားမှတ်ထားတာတရားစွာဒီတရားဆိုစကားလုံးကဆင်းသက်လာတာကြောင်းနေလာတာနော်တရားစွာဆောင်းရင်တရားပါလေဆောင်းခြင်းပါဗျာအပြည့်အမြတ်ခြင်းမြတ်မြင့်တမြတ်နှလုံးသွင်းထားကြဆောင်းထားတာပေါ့ဟုတ်လားဘင်္ဂစွာမျိုးတိပိတိကတရားအိကတုံးကိုအိုးမနှောတိပုံဖော်မြှလုံးသွင်းထားတော့ကြောင်းဤသွားပြီတဲ့ဆောင်းနေတာကိုဆောင်ရင်းလို့ခေါ်တာနော်တေပေါင်းကြာမှာတရလို့ဟောတာကြောင်းသားတယ်ဘယ်လိုကြောင်းသားလဲတရလို့ပြောမှာတောင်းမှုဒါကတရနော်အပကံခင်မှာတရဒီခေတ်တော့တရားတရားလို့ခေါ်ကြတရားအာထုံကဘာလို့အာထုံတယ်စဉ်းစားဖို့ကိလေသာတတ္တိကိုကုန်ခံအောင်အမျက်မှန်တတ္တိကိုစားထုံးနေတာအာထုံနေတာခေါ်တာဥစ္စာပေးတဲ့ညာကိုအမှန်နဲ့အဖြစ်ထုတ်သွင်းကြတယ်ဟုတ်ပါတယ်။နားလည်တယ်နော်။ဟောသမ ्या ဒီအော်ယူတဲ့သူတွေအိမ်တဲ့အဓိကပါပဲ။ဓာတ်တွေအေးတဲ့ပူတဲ့ဓာတ်အင်းတဲ့ဓာတ်တွေတတ္တဝါပါလား။ကာလမကြာမနောခွဲတဲ့ပုံတွေတတ္တဝါဟုတ်တယ်လား။တကားတော့ပြောလား။အိတ်ခေလို့ရှေ့ဆန္ဒလားအဆုံးတတ်တာလား။အိုက်တဲ့တွင်းကြီးအမှုရာလေးမှာအားထုတ်တယ်ခေါ်တာနော်။တွင်းတွင်းနဲ့ဧဟံလည်းကြီးကိလေသာတည်းကုံသွားရင်ပြီးရောပေါ့အဲ့ဒါတရားအထုတဲ့ခွာဟုတ်ပေါ့လားအဲစိတ်အမြင်ပြောင်းမသွားဘူးလားပြောင်းပါစလုံးသွင်းတဲ့ဘောမူတည်၍စိတ်အမြင်ပြောင်းပါနားလည်မလားရပြီနော်အထုတာဘာအကျိုးရှိတယ်ဆိုတော့အားတဲ့ဒါဖြတ်တတ်တယ်ခေါ်တာပေါ့ပြည့်ရချောက်ပြောမနှောပေါ်လာရင်ဉာဏ်လေးတည်းနေပြိမိသားကကြာလာပါတော့မလားပြီးပါပြီတတ်တော်ကပါလေလားဒီရှင်းသွားတာပေါ့နားလည်မလားအဲတခါကံအကျိုးပေးတခါဘုရားတရားမီးတဲ့ခုနညမနိုင်ပါလေကံအဲကံကြတော့တခါမေတ္တာပေါင်းတခါပေါင်းပါမလားမေတ္တာပေါင်းတတိကိယောင်ထဲတာနော်တတ္တသူငါဒီမီဆက်ကြပြီတဲ့တဲ့ခါမှာတဏှာအစင်ကတတ္တဉ္စီဆက်ထားတဲ့အမြင်ကိုတဲ့ဆက်စင်ပြီးတခါရွေးချယ်တာတောင်းတာနေတယ်။ကိရိနဲ့ပုံကရွေးချယ်ကြပြီတောင်းဆိုပြီးနော်တောင်းတာပြီ။အဲ့ဒီမှာကံကျိုးပေးမသိတဲ့ပုဂ္ဂိုလ်များကြတော့တဲ့ခန့်ညင်ညာပုဂ္ဂိုလ်တွေခေါ်တယ်။သုံးပြတဲ့ခါမှာဒီကတွင်းတာတွင်းတာတွင်းတာပဲနော်။အဲကိုယ့်ဘက်ကကိုကြည့်တယ်ကိုယ့်မိနဲ့ပုံနေတယ်။ကိုရမှပြောတယ်ကိုပဲထင်ပေါ်ခြင်းနဲ့ကိုယ်ရဲ့ပြောခြင်းနဲ့ကိုယ်ရဲ့နေရာလို့ခြင်းနဲ့ဘယ်တားမှကြိုက်ကြတယ်ဘုရားတိုင်မကြိုက်ဘူးလေအဲ့တတိတို့တွင်းကြတာအဲ့တော့ခန္ဓာအင်းရတကူကြပါတော့ဟုတ်ပါလားအဲ့မချမ်းသာဘူးလေအဲ့ဒါသိတာသွားမယ်အရင်မဖြစ်ဘူးမရှိမချမ်းတဲ့သိသွားနေမယ်ဟုတ်ပါလားအဲ့အဲ့မြင့်တဲ့ပုဂ္ဂိုလ်ကြီးဆိုတာဘုရားအလုံးစုံများကိုပြောတာဒီမြတ်တော်ဘုဂုံကိုခေါ်တယ်အဲ့မြင်လို့မြင့်မြတ်တဲ့လူသားကြတော့လူရင်းတူတူပဲတဲ့အတွေ့အကြုံမြင့်မြတ်တဲ့ခေါ်တာလူချင်းကလူပဲအတွေ့အကြုံပါလေမြင့်မြတ်တဲ့ပါရမီဖြည့်စရာပါရမတ်စရာလားလားမြတ်တော့ခေါ်တာနော်ဤကညွေးတဲ့ပုဂ္ဂိုလ်ကဘယ်လိုတွေ့လဲဆိုတော့ဥယငါရဲ့ပုံခေါ်ရင်ပဒရှင်လေးကိုကြည့်ပြီးတော့အမေဟာသားလေးချက်တယ်ဆိုမြတ်တာလေဒါလေးအယောက်ထဲရတာနောက်ထပ်မရတော့ဘူးဆိုတော့ပိုတမမထားဘူးလားဒီကနောက်ဆုံးတရားကိုလည်းထောက်ထားနေရတာသာလိတယောက်ဖြစ်ရတယ်။ပြီးခင်ဗမာဆိုတာမုဒ္ဒဟာထာ။သာလိကြီးနေလို့ရှိရင်ယင်းတဲ့ဒီခန္ဓာပြီးတော့သာလိထုတ်တက်ဖို့ဘုရားလေးအောင်မြင်ဖို့ဘုရားလေးသူကဖြည့်ဖို့ဒါလည်းစဉ်းစားရတယ်။အဘကျော်သားဒီစဉ်းစားရပြီးတော့ဟိုကောင်းရင်ဟုတ်တယ်အမြင့်မင်းရုံပေါ့။အိမ်နဲ့ကိုတွေးပြောနေရတာ။ဟုတ်မလား။အဲ့အတွင်မျိုးကိုပြောတာပါ။အဲ့အတွင်မျိုးသိရမှာတဲ့ခင်ဗျာ။တကယ်ချေရမယ်တကယ်တမှုထားဘ
ုဂ္ဂိုလ်နဲ့သူစိတ်ဖြစ်နေရမယ်ဘယ်သာကုသလေးတို့ပဲဟိုအောင်မြင်တဲ့အောင်မြင်တွေးပြတာမျိုးဖြစ်ရမယ်အပြစ်မချဘူးပြစ်မတင်ဘူးခုနကဘုရားနေတာဘာမှမခုနကဘုရားနေတာဟုတ်ပါလားအဲ့မေတ္တာမျိုးဘယ်မှာလို့ဘုရားအေးချီတာဘာမှမဟုတ်လားဘုရားသနာရဲ့တာဝန်ရှိတဲ့ပုဂ္ဂိုလ်များအဲ့တည်းမရှိဘူးလားရှိပါရဲ့ဗျာဘုရားတာဝန်ကြီးလိုက်တဲ့ဘလို့ခုလိုရမယ်စဉ်းစားနေတာလေအောင်မြင်မှုစဉ်းစားပြီးတာလေဒါလည်းစဉ်းစားနေရတာမလားလို့ရင်လည်းအမြင်လိုက်တဲ့ဘယ်တော့မှတွေ့ရတာမျက်နှာပြုံးလာတာချစ်တာဘာပေါ့လားအဲ့စိန်မျိုးနဲ့တဲ့အပိုင်းချာမရှိတဲ့ဘာလဲအပိုင်းချာမရှိပါဘူးဗျာအဲ့ဒါလေးချိုးနိုင်မတည်သေးဘူးလည်းလည်းပိုင်းတာမဟုတ်စိတ်နဲ့ပိုင်းတာတော့မဟုတ်လားဒါငါတန်းဟိုကသူများတာအပိုင်းပါဘူးဆိုင်တော့ဟုတ်ဒါငါတည်းမိဟိုကသူများတည်းမိဆိုတော့ပိုင်းမပါဘူးလားဒါငါမိတန်းကူဟိုကငါနဲ့မဆိုင်ဘူးဆိုတော့ပိုင်းလိုက်တယ်ခေါ်တာပေါ့အဲ့ဒါစေမာနာခေါ်တယ်ဟုတ်ပေါ့လားဟိုတန်းမိကူပဲဆောက်ချောင်းပဲသူနဲ့မဆိုင်ဘူးဆိုတော့ဟိုတန်းမိကပိုင်းထားလိုက်တာအဲ့ဒါအပိုင်းချာရှိတယ်ခေါ်တာဟုတ်ပေါ့လားသမ္မာမိနာဒါနအမျိုးဒါသူမျိုးလို့ပိုင်းနိုင်ပါနတော့ပေါ့လားဉာဏ်မိသားစုသူမိသူပိုင်းနိုင်ပါနပိုင်းချရှိတာဟုတ်တိတ္တမှုလည်းပုဒ္ဒါမိသားကအားဆိုင်ပုဒ္ဒါဒီမျိုးငယ်မဆိုင်လို့တော့ပဲအဲ့တော့မေတ္တာကျင်းမြောင်းနေခေါ်တာမျိုးတွေလည်းကျင်းမသွားဘူးလားကျင်းပါဘူးအခေါ်ရင်းကျင်းသွားတော့နည်းနည်းလေးပဲချမ်းသာတာပေါ့ဒုက္ခပိုင်းတော့ပဲမေတ္တာပြန်တော့ခဏလေးချမ်းသာတာပေါ့။ဟောပေါ့လား။အဲပိုင်းချမ်းမရှိအားလုံးကိုဖြတ်လိုက်တယ်။ဘုရားကျတော့ပိုင်းချမ်းမှမရှိတာ။အဲ့တော့စကြဝဠာတိုင်းတစ်ကောင်းကြီးပြန်နေတာ။အိတ်ဆွဲရတဲ့ဝင်နေမြဒီမနေ့ကဘုရားကိုရှင်းလုံးလို့လာဘူး။ဘုရားချမ်းသာလို့ဖြစ်။ဟောပေါ့လား။တရားမြင်ရတယ်ဘုရားရှင်းလုံးလို့ဘုရားငြာရင်းတဲ့သူကဖြစ်ဝဆင်းတဲ့ဘာပေါ့လားပြစ်တာဝင်ကျင်းလာတာဆွဲအားကြီးကချမ်းသာတာဆိုရမို့ပိုင်းထားတာအိမ်လေးပဲပိုင်းတာဟိုပြင်းပြီးသားပိုင်းတာအဲ့လောက်ကလေးပဲရမှာပေါ့ဘာပေါ့လားဆရာကြီးတွေကဲခံကြည့်တယ်ကဲမင်းတို့ဆိုတော့ဘုရားကြီးတို့တော့ဒီလိုဆရာဘုရားကြီးတို့ရှိတယ်လေသူတို့ပိုင်းတဲ့အကြောင်းတွေကငကြားမှာတော့ရှိတယ်အများကြီးပဲဘာလို့အဲ့လိုဖြစ်တယ်လဲဆိုတော့မေတ္တာကျေလို့ဘာကြောင့်လဲမြတ်တာကျေလို့ပါ။အာတတ္တအကုန်လုံးဟာဒီတရားတို့ဒီရင်းနေကြောင်းပါ။အေးကံမှချမ်းသာမှဒီတရားတွေပြတ်မှုကအခြေခံကတောင်းနေမှရှိရမယ်။အံတော်များရှိရမယ်။ဒါပြောဟောနေရ။ငါတယောက်တည်းမဟုတ်ဘူးဆက်ဆက်။ချမ်းသာအောင်ပြီးတော့မေတ္တာကြီးမားလို့တည်နေတာပေါ့။ဘုရားအဲ့လောက်မကြီးမားဘူးငငယ်ငယ်မှအမိကမှကြောင်းမှုမဆိုတော့ဘုရားတည်ရင်တို့အိတ်တော်မယူနိုင်မေတ္တာအားနေတယ်လေ။အမေလည်းမကောင်းတော့အရင်ကောင်းတော့မဟုတ်တော့အဲဒီကြောင်းနဲ့တော့မနေလို့ရတာပါနဲ့တောင်းလာတာပေါ့ဘာကြီးကဘုရားလေးကျတော့ရှေ့ကြည့်ဆိုတော့တမန်ခံပြရအောင်မွေးထုတ်တယ်အဲတင်ပြီးတယ်အငယ်ချက်တော့တော်တော်တမန်ခံဘုရားအဲ့တော့ခံနိုင်တယ်ပိတ္တာကြီးလို့တမန်ခံနိုင်တာဟုတ်ပါလားအဲ့တော့ပိုင်ဆိုင်မှုကလည်းအကျဉ်းဖြစ်မနေဘူးလားအဲတော်တော်ရှင်နေကြီးလို့ပါမှတ်ထားတာလုံးဝနတ်ပြည်စီကိုမတတ်မှဘူးဘာပေါ့လဲအဲ့မှာလည်းဉာဏ်မိကျင်းသွားမှာပေါ့ဘာပေါ့လဲမှတ်ထားနော်အဲ့တော့ဖြေးစရာကြီးရထုတ်ရင်ဝဲကြီးရဲရင်တော့တနည်းတရားငါပိုင်နာငါအဖွဲ့ဆိုတတ်မှတ်တယ်တဲ့ကျင်းသွားပြီအဲ့ဒါပဲနော်ဒါဖះသာသမီလေးကိုတယောက်တစ်သားသားလေးချစ်တယ်အားလုံးပေါ်မှာအပိုင်ချမ်းပြီဖြတ်လိုက်ပါအဲ့တော့ပြောရမလားမနေ့တော့ဘုရားကတခါအချိန်ပိုင်းပြီးတယ်အဲ့စိန်မျိုးတွေဟာတဲ့ဒီနေ့တနေ့မှာဘယ်တော့ရရင်ကျင်းနိုင်ပါလဲဆိုဘုရားဒီနောက်လို့တိစ္ဆာလာခင်းတယ်လူတွေနောက်ညတောင်ရှဲနေတယ်မလားအဲ့ဒါနဲ့နဲ့တူရှုကဆက်လိုက်တဲ့ခဏလေးမလားအဲ့လောက်ကလေးထွက်ရင်လည်းလုံတော့ပါလေတဲ့ဆက်မှန်းကြည့်လို့ဟုတ်လားအားဆိုင်လိုက်တဲ့ကဲအေးချမ်းမသွားဘူးလားအေးတာတည်းနဲ့ဩအကုန်လုံးကဒီလိုတရားတည်လို့အေးပါကြီးချမ်းချတဲ့အချိန်ချက်ကြီးတော့ရဘာပေါ့လဲခဏလေးပဲရမှာတော့အကြိုက်မရအောင်အလောက်တော့အလောက်ဆိုရင်တဲ့ပြည်သူတွေသုံးကိုတဲ့အလတ်တာစားရရန်မဟုတ်ဘူးတဲ့အလို့တော့ပွားပေးရမယ်အသွင်းနေစားပြီးတော့ဘုန်းကဒီတိုင်းနေလို့မရဘူးလေ
အဲ့ဒီကသူကြတယ်မတည့်ဘူးမရဘူးသူတန်လက်ခံပြီးဒီတရားတွေဖွားပေးမှအေးတယ်များမှတန်ပြန်များလာအဲ့ဒါမှမှာအကျွေးမတင်တာလို့ဘုရားသတ်မှတ်ပေးတာဟောပေါ်လားတန်တယ်တယ်နော်လက်ကနေလို့တော့မရဘူးအဖိုးရှိတော့အဖိုးကရဟန်းဖြစ်တော့အဖိုးကဆွေးရင်လေသူလေးတဲ့မဝင်စင်းနဲ့အကျွေးတင်နော်တဲ့အဲနဲ့အရောင်းလုံးခိုင်းတဲ့တိုးဖြစ်တတ်တယ်မဖြစ်တတ်ဘူးအဲ့တော့အကျွေးမတင်ချက်တယ်ဆိုဘုရားပြန်ပြောတဲ့အခုလို့အိတ်ကအဒီကမျက်တော်တဲ့ခံမှကလေးတည်းတနေ့လုံးဆိုအများကြီးပေါ်အဲ့ညာတော့မိနေဆိုခံပေါ်အဲ့ကအများကြီးတော့မတခါမှသိမြောက်ဆိုခံမသိပေါ်ပေါ့ကိုယ်ရဲ့ခံခံမသိတဏှာပေါ်ပြီးသွားတယ်အဲ့ကအများတင်းတင်းကိုမှမှတိတ္တာလေးမှတွင်းနေမှုဆိုတော့တော်တော်ညံ့လို့ခံပေါ်ပြောရတာပေါ့ဝါကြီးရဲ့တော့ကဲသိချပါဘူးညာဆိုတော့ဟောသိမချလို့တတိပေးတာလေအဲ့ဒါကလားလက်ရှိနေနေမှာသူတွေကညာနာတက်တာအေးမပါဘူးဟမ်အေးတဲ့ဓာတ်ကိုလည်းခဏမြစ်တာနဲ့တော့ဒီဒီမျိုးအမှုတိရပါနေတော့တော့မိဟောင်းဖာဟောင်းနေတော့အေးတဲ့တွန်းလိုက်နေဆိုရင်အပိုင်းချာမရှိမြစ်တာတော့အဲ့ဒီချက်ပဲရတာတနေ့ချင်းမလွယ်ဘူးဟုတ်ပါလားညာနေနော်အဲ့တော့အားလုံးအဲ့စိတ်အချိန်ကြာခဲ့တော့ညာအားလုံးချက်တက်သွားတာပေါ့တကယ်တမှုရတယ်ချက်တက်တဲ့ပုံမလားဟုတ်လားအဲ့အဲ့ရလို့ရတာဘုရားအဲ့ဒါချမ်းသာလမ်းပဲအဲ့ငွေရှိမှချမ်းသာတယ်ဆိုတော့ငွေရတဲ့အဲ့မြစ်တန်တဲ့အချိန်မှာငွေရရှိလာတာဘယ်တော့မှတင်နဲ့ဟောပေါ့လေအရှိကတော့ဘုရားမှာလာနေတဲ့ကြာနေငွေရှိနေတယ်ဆိုတာအားကြံ့ကြတယ်ဘုရားတော်တဲ့ထင်ရရှောက်လို့တဲ့ဘုရားမှာလာကြအောင်ချမ်းသာနေတယ်ဆိုတော့အဲ့ပုံကိုယ်ကြီးအားမကြနဲ့ဘုရားအဟောင်းသားတွေလို့ခေါ်တယ်ဘယ်လိုခေါ်လဲအဟောင်းသားတွေပါဘုရားအဟောင်းသားတွေဖြုံးနေတာတဲ့တိတ္တာကမတုံးဘူးပေါ့နော်ဘယံဗရာနေရမိပါလဲမယုံသေးနဲ့ဉာဏ်ဒီတောင်းတယ်ဘယံဗရာနေရချမ်းသာတာအဟောင်းသားတဲ့ပတ်ခဲ့နော်အဲ့တော့လူတွေဟာတဲ့နတ်ပြာသာသာများတယ်လို့သိရတယ်ဘယံသာသာများတယ်လဲနတ်ကလည်းမေတ္တာကြောင့်နတ်ဖြစ်တာအဲ့ဒါကတို့မြန်မာတော်တက်ဖြစ်တာကြီးခဲ့တို့သုမနာတီဗီကြီးလိုက်နော်အင်းတရားဘွားတော့ဒီလက်ကိုထားခဲ့မှဆိုဘုရားမှမတွေ့တာတော့အလုံးအေးမပါဘူးလားအေးတယ်နဲ့အလုံးချစ်တတ်တယ်ဒီဘောဒီဘက်ဆိုကြောင့်အပြိုင်တော့မေတ္တာတော်ဝင်နေတာအလုံးပြေလို့နာကြည့်ဩပရိခဏလေးပဲချမ်းသာတော့ဒီဝန်တာပြေးတာပေါ့နော်ကိုယ်တက်မပါတော့မပြိုင်တော့ဘူးလေအဲ့စိတ်တော်မှာမြန်မာတက်ဖြစ်တယ်ပြန်ကြတော့အရင်ကတတိမဖြစ်လိုက်သေးတာဟုတ်ပါလားအဲ့တော့နတ်လူဆိုကြတော့လည်းပဲတဲ့မိဘကိုအလူကမို့ကမိဘနဲ့ပါတာပေါ့နော်အေးပြီးတော့ချစ်တတ်တယ်။ဟိုမင်းနဲ့မိဘကြီးပြီးတော့အဝတ်တွေရှော်ပြီးသားဆင်တဲ့ဒီမင်းနဲ့ခူပြီးသားဆင်တဲ့တို့ရဲ့ချိန်မှာဒီဖန်ဆင်းပြီးသားလို့ဖန်ဆင်းပြီးလို့ပဲသာဝတ္တကံနဲ့ဆင်တဲ့ခွန်ဆောင်ခွန်နိုင်သေးတယ်ဟုတ်ကဲ့လားရှော်ပြီးသားဆင်တဲ့အကုန်လုံးအစင်းလင်းဖြစ်ပြီးသားစိတ်ချမ်းသာပျော်ပြီးခံစားကြတာဒါနတ်တတ်ပဲအဲ့ဒါကဘုံကြီးတာကောမတည်ခင်တက်လို့ချမ်းသာလာတာပဲဟုတ်ပေါ့လားစိတ်ကပြက်လိုက်တဲ့အောင်မြင်ပုံသာလေမတည်ခင်တော့တက်လို့ချမ်းသာလာဟုတ်ပေါ့လားအဲ့ဒါအာတိသနော်နတ်ဒီလိုက်တကယ်နတ်ဖြစ်တော့စိတ်ကညှိုးတိုင်းပြီးတော့အာတာပေါ့အာတော့နတ်တရားတဲ့ဥဒုသင်ဆိုတော့အပြောပန်းထက်တာကံယူပြီးမသိတာမသိဘူးနော်အပြောပန်းဟာကုသိုလ်ဖြုံးတာတဲ့ဘုရားပါလေဖြုံးတာစိတ်ကတော့ဂုံးသွားတော့ကုန်းလည်းကုန်းလည်းဆွဲရမရှိတော့လက်ပန်းနေရညိုးသွားတော့အိမ်မနေအောင်မင်းသွားတို့ကလည်းအလားပဲနော်ကုသမရှိရင်ဝေရမရှိတော့အိမ်လည်းစိတ်မတုံ့တန်းဘူးပြတ်လည်းမပြေကြတော့လုံးသုတ်ပြတ်တတ်ကုန်တာပေါ့အဲ့လိုပြောတယ်နော်လည်းပဲကုလိုမရှိတော့ဆွဲရမရှိတော့မင်းသွားတော့အတော့မလို့လည်းမင်းသူ့ရဲ့ဝတ်စားလည်းညာမလို့နော်ခံမစားရတာအိမ်ကျိုးအယောင်တောက်တာမင်းသွားတော့အဲ့ရချွတ်တော့တော့မနဲ့လျာဒီရမှာဒီဖြစ်တဲ့အမြတ်ဆုံးပဲသိက္ခာညွတ်တော်ဆိုသူ့ကိုညွှန်ခိုင်းတာပေါ့နော်ကုသိုလ်ဖြစ်ကြံလာပါဆိုတန်နေပြီလို့ပုံလဲပေါ်မညပုံလေးတယ်ပေါ့လက်ပြကြတဲ့ပုဂ္ဂိုလ်ကအင်္ဂါဆုံးနဲ့လာတယ်အင်္ဂါဆုံးနဲ့လာတယ်ဟုတ်ပေါ့လားအမေလေးပါတဲ့အင်္ဂါမဆုံးဘူးမလာဘူးအဲ့တော့ကုသိုလ်ကပါလာတာပေါ့ဟုတ်လားမြန်မြန်ပါတဲ့ပုဂ္ဂိုလ်ကပုံထားတဲ့အင်္ဂါဆုံးတော့ကျန်တဲ့ပိုင်ကိုညာတာပေါ့အမွေရမလားဟုတ်လား။ဟ
ုအဲ့ဒါကိုမသိတော့အဟောင်းကံမသိဘူးဖြုံးတာပဲအဲ့ကုန်းသားရဲ့သောက်ဖို့ပေါ့သောက်ပါရလားနဲ့နေပြီနော်အဲ့တော့ဘယံပါဒံတို့ချမ်းသာတာဆိုရင်အထင်မကြီးနဲ့အဟောင်းကံတွေဖြုံးနေတာခါရတယ်သူတိတ်တထောင်လို့သူ့ကိုအားမချမ်းတဲ့အနာလာမှာသိမောင်းတောင်းချီပြီးတော့လာဖို့ဖြုံးထားလို့ဖယားမကြီးလို့တထောင်နဲ့ရက်နေတာသောက်ပါရလားအဲ့ဒီပြီနော်အမေပဋ္ဌာရမေတ္တာတက်ရဖက်ရင်အကောင်းဆုံးပဲပဋ္ဌာရမယ်တက်လာထင်ပါပေါင်းအောင်လေမေတ္တာပေါင်းဟုတ်ပေါ့လားအဲ့ဒီနော်အဲဒေါသမာနာတော့ငါ့အချိန်နဲ့မတည့်ရင်တော့ဒေါသမာနာဖြစ်ကိုပ္ပကကိုကြီးတဲ့ပုဂ္ဂိုလ်တွေကတော့အင်းတောင်းတမြားတော့ဟုတ်ပေါ့လားသက္ကန္တမပါဠိဖြစ်တဲ့အရှင်မြတ်ကြီးတွေကြတော့ထွက်သားရင်လည်းပြောတာသူပြောဖို့သူတောင်းတာလားတနာပြောတာတောင်းတာလားအများချမ်းသာတောင်းတာလားအများချမ်းသာဒီပြောနေတယ်အားတွေပြည့်မလားဘုရားအဲ့ဒါချမ်းသာလားပေါ့ပေါ်ပြီနာတက်ကြီးပါချမ်းသာတဲ့ပုံစံကြီးလိုက်တာတိမ်နေဆောက်ထားတယ်တောင်းနေဆောက်ထားတယ်နောက်အခါသက်နဲ့လိုက်ပါဆိုးနေကန်နေကြတယ်အများကြီးတုံနေကြတာဘာပေါ့လားကြောင်းချမ်းသာကုန်ကြလားနဲ့တယ်နော်ခရီးတည်ထားကြတယ်အများကြီးလုပ်ထားကြလားအဲ့ဝေဥစ္စာအများနဲ့ပြူမိကြတာရှိတယ်တောင်းချမ်းတာပုံနာ။ဉာဏ်ချမ်းတဲ့ပုဂ္ဂိုလ်တွေ့ဘူးတယ်။ဘုရားတည်ထားကြတယ်။ဣလတ္တိဟိုကြောင်းနေဆောက်တာအများကြီးပဲ။ဖိနေဆောက်တဲ့အများနဲ့ထောက်ပံ့တာသန္တာနဲ့ရှိနေကြတာသူတန်းနေကြတာ။ကျော်နေကြတာပဲ။နားလည်မလား။အဲ့အာရီရှိလို့အချမ်းသာပြီးချမ်းသာရင်ပေါ့။နားလည်မလား။တိတ္တနော်။အဲဆင်းရဲအိမ်ွားကြီးတဲ့အခါမှာလူတွေငားရောက်တော့မတည်ဘူးရဖြစ်ကြတာ။ဆင်းတော့မိသားစုတော့ပြတဲ့ကြပါဘူး။ပဲဆွဲအားရှိမှလည်းတော့မေတ္တာပြောက်သွားတာလေမိသားစုတောင်မိတ္တာမရှိတော့တိမ်တောင်မှပဲလုံးလုံးမဆွဲပေးနိုင်ဘူး။ဟောပေါ်ရလား။နားလည်ပြီနော်။ဒါမြင်မေတ္တာဝင်ကျင်းသလောက်ဆန္ဒစာလက်ခံနိုင်လား။မေတ္တာရပြီနော်။တောင်ဖျားကဉာဏ်မလားလို့ကံကြောက်ခဲ့တော့မေတ္တာပေါင်းအောင်လေ။အမကောင်းမှုရှာသာသနာ့စေကုသာမကောင်းမှုအစုံလန်းကောင်းမှုသာသနာကဲဤဤတိုင်းဉာဏ်နဲ့ကြည့်ရင်ဝေယဓမ္မသင်္ခါရမြေနိဗ္ဗာန်လမ်းပေါ်ဟုတ်ရလားအစုံလန်းရင်သာသနာရဲ့နိဗ္ဗာန်နဲ့နန္ဒုံလမ်းပေါ်ပြီလားပေါ်ပြီနော်အမင်းရှေ့ဘုရားဉာဏ်မစအဖြစ်ပေါ်ပြီလားပေါ်ပါပါဘုရားဖြစ်ပါအရင်ပြင်းညာမပေါ်ဘူးလားပေါ်ပါရဲ့ဆက်တွေ့တဲ့ line ဆွဲထားပါပြီတိုက်တဲ့ line ရွေးပေါ်အတုံးဘောင်းပါလားပေါ်ပါဖြစ်ပေါ်ရင်းနဲ့ပူအောင်ကိုယ်ကျိုင်းနဲ့မတည်တဲ့ဒေါသဖြစ်တွေးနေမယ်ဆိုရင်တော့ဘုသူဆုံးပါတော့ပေါ်ပါရဲ့ဒီပါလေရော့သွားမှာနော်အေးအောင်ပြန်တွေ့ရမှာအာရဏနဲ့ခွန်တော်ပြီးဖြစ်တဲ့စီပြန်တွေ့ရမှာပေါ့ဒါအဆန်းပေါ်တာပေါ့တွေ့ရပါမလားတဲ့မယ်နော်အဲ့ဒီဒီတိုင်းကျတော့စကားတောင်မပြောတော့ဘူး။ဘယ်ရမှာသင်္ကန်းဆိုတော့ပို့ပြီးတောင်မသွားဘူးလား။အကောင်းဆုံးအင်အားပဲ။အဲ့ကျတော့ဘုရားခမဲတော်ပိုက်တဲ့ဘုရားပွင့်တာဗျာ။ဘုဒ္ဓတော်ဝင်သွားတာ။ဘာပေါ့လား။အတွေးနေမဆက်ဖြစ်တဲ့တတ္တဝါပြောင်းလို့လုံးဝဘယ်ရမှာသင်္ကန်းပို့ဆံပြောရမလား။အားလုံးကအောင်းကြရတော့ဒါရထားပါပြီ။ရပါကြပြီ။ဘာပေါ့လား။တန်ဖို့လိုများလို့တော့ပေါ့လားတော့ဒီဘက်ကိုကတမင်ရွေးတာအားအကြောင်းယူရတာဒီမှာဟောရတာတခါဟောတခါပေါက်တယ်ကျောင်းမှာဟောတာဆယ်ခါတခါမှာပေါက်တယ်တော်တော်ကွာတယ်တက်ကွာတာဟိုတော့ထွက်လာကြလို့ရတာပါပါတယ်နော်ဟိုကံကုန်တော့ပြတာနော်အေးအေးကျောင်းတန်းကျောင်းအခုသွတ်မခဲတာတရက်တော့မမဲအင်းကိုခေါ်တော့မလားအေလိုတရားခေါ်ဦးတယ်ဗျာမလားမလွယ်ပါဘူးခင်ဗျာအခုတော်တော်သွန်လိုက်ရမလားဖုန်းနဲ့ဆက်လာတာမသိဘူးဘုမဆက်ဒီပေါ့ဆက်အဲ့တော့တော်တော်ဒီဝေးပါလေမနေ့တော့တော်တော်ကိုအေးချမ်းတာပဲဒါမှမဟုတ်ဒီကနားနေတာပေါ့နားနေမလားအဲ့ဒီခဏနားပြီးဘယ်နဲ့ကံတင်မှာသစ္စာလေးပါတင်ဖို့ပါဟုတ်ပါလားသစ္စာလေးပါရတော့တော်တော်ခက်သွားပြီအဲ့ကုသန္တမတဲ့မေတ္တာဘူရကံရှင်းရောတဲ့မရနိုင်ဘူးတဲ့ဒါလေးဖတ်ပါအောင်နော်အနေသာဒုက္ခမေတ္တာဤဘယ်လိုဖြစ်
ာယီတစ္ဆာနဲ့16ချက်တင်းရင်းနဲ့ပါလာတဲ့စကားရေးကြည့်လို့ဘုရားတော်အကျဉ်းချက်ပြီးတင်ထားပေးတာနော်ထိုင်လို့ရှိရင်ကလေးလူကြီးကအားလုံးမှာပဲထုံနာကျင်နာတွေရောဘဝတွေမပေါ်နိုင်ဘူးလားပေါ်ပါဘူးဟောတော့ဘယ်ပြီတာပေါ့နော်အနိစ္စလည်းနှမ်းနေတဲ့ဒုက္ခလည်းနှမ်းနေတယ်စိတ်ကံရပ်ပါတော့အမင်းပေးတယ်ရပါမလားမရပါဘူးနဲ့တက်တယ်နှမ်းနာပဲတဲ့တွေ့နေကြမှာပဲပေါ့နော်တဏ္ဍာရေတိပိတင်ညာဆိုတဲ့ပဲတဲ့ဉာဏ်နဲ့မှာသစ္စာ၄ချက်ကိုအပြိုင်နဲ့အာဖြင့်တင်ညာဖြင့်ရှိနေတာသစ္စာမပြီးသေးတဲ့လုံးပဲအပေဒီပါကောင်းပေးသေးတဲ့လုံးပဲလို့ပြေပြေစာစာမရပါဘူးတော့တန်တာပဲညာဟုတ်မဟုတ်ကိုအနက်ကရမှာအမေကပြိတဲ့ညာဟုတ်မဟုတ်ဘူးဒီတရားနဲ့ကရမှာအော်ရတော့ရထားပြီးချိန်ခိုက်ပြရမှာပေါ့နော်အချိန်ခိုက်တဲ့အခါမှာတောင်းတောင်းညာနဲ့တော့မလိုက်နိုင်ဘူးအခန်းညောင်ပြောတာမဟုတ်ဘူးနော်ဒါကမနဲ့ပိုင်းရင်ဒါသင်ပေးမှာဒါပြီးမှတရားစကားသင်ကိုရမှာလေဒါတော့ဘုမနော်အဲ့တော့သစ္စာ၄ပါးတရားဒီမှာဟောတာလေဒီနေနာမဟောတာလေနော်အတကယ်တရှိတဲ့နေရာတရားတာတွေ့မှာပါရမှာပါနော်အဲ့တော့အဲ့ဒီဘက်ကိုဘုန်းကြီးကသွတ်တာလည်းမအမှတ်မထင်တဲ့အဲဒီရှိတဲ့မိဘဆရာသမားအပေါ်ပြန်လာတဲ့ကံတက်နေတယ်ဝင်နေမယ်ဆိုရင်တရားကျင့်ရတာတော့ပေါ်တာခက်နေတယ်အခက်နော်နောက်ဆုံးပြိသန္တရိယကံတော့မရှိကြပါဘူးအဲ့ကံရှိရင်တော့ဘယ်တော့ပဲတောင်းမှတော့ဒီဘက်ကတော့မရနိုင်ဘူးတဲ့အဲ့မှာမပါတော့ပါဘူးသမတေကဘုရားရှင်ကိုသွေးသေးကြောင်ပြုတဲ့ပုဂ္ဂိုလ်ပါမလားပါပါဘုရားကျန်တာတက်မိတဲ့ပုဂ္ဂိုလ်ပါပါဘုရားအမေတက်မိတဲ့ပုဂ္ဂိုလ်ပါပါဘုရားအဖေတက်မိတဲ့ပုဂ္ဂိုလ်ပါပါဘုရားသံဃာသင်္ခဲတဲ့ပုဂ္ဂိုလ်ပါပါဘုရားအပိုင်ကျန်တဲ့ပြေကတော့တောင်းတလို့တော့ပြည်အဲ့ဒါမလားအမေထင်းနဲ့ဒေါသနဲ့ပြောမိတာရှိတယ်မိတို့ကလည်းပြောမိတာရှိတယ်အဲ့ကံကြီးစူးနေတယ်လေတရားပေါက်တာမှနည်းနည်းအနောက်ဆက်ဖြစ်တယ်ဟုတ်ပါလားအဲ့ကံကိုဖြည့်ပြရအောင်ဖြည့်တော့အဝိကဖြူဖေးသွားမှာပေါ့ဒါမှတွေ့တဲ့ကြောင့်ဆိုးလို့ရမှာနော်အော်ဘုရားတရားတော်ကအမနာကြီးမတဲ့ဉာဏ်တော်နဲ့ဟောထားတာလေပြည့်တဲ့အမနာကြီးရုပ်ကြီးမကြီးပြီးတော့အမနာရှင်းတဲ့ဉာဏ်နဲ့ဟောထားတာဆိုတော့ရုပ်သေးတဲ့အဝိတို့အဝိကတက္ကသိုလ်တို့ဖြစ်တဲ့ပုံကရပါမလားရပါမှာဟုတ်ပါလားအဲ့တော့အခုနားပြီးရင်အဲ့အမြင့်တွေကိုဆေးကြောတဲ့အနေနဲ့နော်ရအမိရှိထားတယ်။ပြမန်းကပုံပုံရှိရင်တောင်းမှန်ကတော့ပြေးတယ်။ဘုရင်မဖေရဓာတ်တော်ကိုရမှာကတော့ရင်ပြေးတယ်လို့ဘုရားအမိရှိတယ်နော်။အဲ့ကုဏနာပြီးခေါရကံကတော့ပြေးမယ်နော်။အဲ့ကုဏနာရအောင်နော်။အဲ့လိုရှိကြအောင်။ဒီကဲတော့ဘုရားရှင်ဟောကြားဆုံးမကမူတဲ့အတိုင်းပြီးတော့တဏ္ဍမံရှိတာကဒွါယဘဏ္ဍပါပဲရှိတာလေ။ကျောင်းနာရမယ်ပူပါမလား။ပူပါဘူး။အဲ့အရင်တိုက်တဲ့ခါမှာတိတဲ့သဘောလေးကတရားနာခန္ဓာ၅ပါးလားမှန်ပါပါဘုရားတတ္တဝါပါလားမှန်ပါပါငါးတော်လားတိုက်ကာလမရှိမနောဓာပွင့်အောင်မလုပ်ဘူးလားမှန်ပါပါဧပောဇဉ်မြတ်ကိုဒုတိယအတွေ့အမောင်းနေမှာအလင်းတက်တဲ့ဥယျာဉ်တတ္တဝါအဖြစ်နဲ့ကဲဉာဏ်နဲ့ကြည့်တာတွေ့အောင်ပါလားတွေ့တော့ပါဘုရားအများတိုင်းနဲ့ဉာဏ်၅ပါး၅ပါးကိုဟောတဲ့အတိုင်းရှိပါမလားရှိပါဘုရားတိတ်တိတ်လို့သုတ်ကြိမ်လို့မရရက်ထားလို့မရဟာဟောင်းလာတဲ့တဲ့ပါဘုရားသစ္စာမှာလားအဆုံးသတ်တာလားဆုံးသတ်ပါဘုရားဒီအဲ့ဒါပေါင်းကြရနော်ဒါဘုရားမိတဲ့ညတိရနေပါပြီတဲ့ကဲတတ်တော်ထင်းမယ်တဲ့ဆက်ဆက်ရပါဘောင်းရမှာလေသစ္စာပါဘုရားတကယ်ကိုကိုတန်ဖိုးတာချက်ပါကိုသားလေးတို့ကိုဖို့နော်ဘုရားသားလေးမိခင်ချက်တို့ခြေကောင်းမှုပဲစံစားပေးကြကျင်းကြဖို့ဘုရားဘုရားကိုကောင်းဖို့ချမ်းသာနဲ့စံစားပေးရမယ်နော်ကလည်းပြောကိုပြောပြရမယ်တိတ္တကျဲကျဲတော့ချမ်းသာပါလိမ့်မယ်လို့ပြောချာနော်ဒါပေါင်းလိုက်တော့မကောင်းဘူးရှာကောင်းမှုဆောင်ပြောင်းစေဖို့လားကုသိုလ်တတ်တယ်များတော့ကြာမတိခင်မှာသုံးလို့မကုန်ပြည့်စုံချမ်းသာချမ်းသာတဲ့အပြင်အញ្ញံဖွဉံမှာဆောင်နေတဲ့နောက်ဆိုအရတ္တဖို့တဲ့ပေါင်းရောက်ပြီးဓာတိမလားခန္ဓာစက်တဲ့ငိမ့်နေကြပါစေရှာပါဘုရားဒီရင်စီမြတ်ပါဗျာAlu, Alu, Alu.
တဲ့တရားကြီးကိုကြတော့ရအောင်နော်။နမောတတ္တဗုဒ္ဓဘာသာในวันลังคารเนาะ